တော့ဦးဇင်းတို့ဒီကနေ့ညပေးတဲ့ပေါင်းသူတော်ကောင်းတို့ကိုဟောမယ်လို့ပြောထားတာကပါဝေတ္တဗတရားเนาะမင်းညကပြောခဲ့တာကပဟာတ္တဗတရားပဟာတ္တဗဆိုတာပယ်ရှားပြရမယ်ဖယ်ပြရမယ်เนาะကင်းကွာသွားအောင်လုပ်ရမယ်တရားများအကုသိုလ်တရားများကိလေသာတရားများအသောတရားများအဲ့ဒါမင်းကဘယ်ပုံပဲနည်းဖယ်ရှားကြမလဲဆိုတာကိုအတဝတ္တုတ်တံကိုအခြေခံပြီးတော့နာယူကြည်ညိုခဲ့ကြပြီနော်အဲ့ဒီကနေ့ပွားများကြရမယ့်တရားပါဝေတ္တဗတရားအဲ့ဒါကိုဦးဇင်းတို့ဘာဝနာတုတ်တံဆိုတာကိုအခြေခံပြီးတော့ပြောပါမယ်ဓမ္မစကြာပါဠိတော်မှာတော့မဂ်ကင်၈ပါးသည်ပါဝေတ္တဗမိမိတဏ္ဍာမှာများလာအောင်ပွားရမယ့်တရားဖြစ်တယ်လို့အဲ့လိုကိစ္စဉာဏ်အနေနဲ့မြတ်စွာဘုရားဟောတာတာပေးတဲ့ဘောင်သူတော်ကောင်းတို့အလုံးနားလည်ထားကြပြီသားเนาะဒုက္ခခတိငြိမ်းဖို့အတွက်မဂ်ကင်၈ပါးဆိုတဲ့အကျင့်မြတ်ကိုကျင့်ဖို့မှာတပါးတခြားလမ်းမရှိဘူးပေါ့တော့ဒုက္ခငြိမ်းညင်ကြတဲ့ပုဂ္ဂိုလ်တွေအတွက်မဂ်ကင်၈ပါးသည်ကျင့်သုံးရမယ်ပွားများရမယ်တော့နိလန်ဖြစ်တယ်ဆိုတာအလုံးနားလည်ထားတယ်တကယ်တော့ဘာဝေတ္တပပွားများသင့်တဲ့တရားဆိုတာမဂ်ကင်၈ပါးတွေမကပါနောက်ကုသိုလ်ကောင်းမှုမှန်သမျှသည်ပွားများသင့်တဲ့တရားပါပဲ။ဦးဇင်းတို့ဘာဝနာတုတ်တန်ထဲမှာပွားများရမယ့်တရားဟာဘာတွေလဲလို့မြတ်စွာဘုရားအသေးစိတ်ညွှန်ပြတဲ့နေရာမှာဗောဓိပက္ခိယတရား38ပါးသည်ပွားများရမယ့်တရားလို့အဲ့ဒါလို့ဟောပါတယ်။ဟုတ်လား။အဲ့တော့ဒီကနေ့တရားဓမ္မတို့ဦးဇင်းတို့တရားဘာဝနာလုပ်ငန်းကိုစူးစမ်းအထုတ်တရတဲ့နေရာမှာတော့အခြေခံကစပြီးတော့နည်းနည်းလေးဦးဇင်းပြောကြည့်ခြင်းနဲ့ပေါ့။ဘာကြောင့်ဒီတရားဘာဝနာလုပ်ငန်းကိုစူးစမ်းကြရတာတို့เนาะမိမိခန္ဓာမှာဖြစ်ပေါ်နေတဲ့ဒီသဘာဝတရားတွေကိုဘယ်နဲ့ကြောင့်တလက်ဆက်တတိထားဖို့အထုတ်နေကြရတာတို့ရည်ရွယ်ချက်ကတခုတည်းပြောမယ်ဆိုရင်ဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိဖို့မြင်ဖို့ပါပဲဟုတ်လားပညာကိုရဖို့အတွက်ဒီတရားဘာဝနာလုပ်ငန်းကိုစူးစမ်းကြရတာဟုတ်လားတရားဓမ္မတို့ဦးဇင်းတို့တွေဟာကိုယ့်ဘဝကိုယ့်ခန္ဓာရဲ့အကြောင်းကိုမမကံကမသိနိုင်ကြသေးဘူးမမြင်နိုင်ကြသေးဘူးသိတယ်မြင်တယ်ဆိုရင်လည်းပဲအလွန်နှဲပါတဲ့အတိုင်းအတာလောက်ပဲသိတယ်မြင်တယ်အစင်ပဲရှိသေးတော့တကယ်ပြည့်ပြည့်ဝဝသိမယ်ဆိုလို့ရှိရင်ဒီခန္ဓာဟာတွေ့တာမမောစရာဘာမှမရှိဘူးခုတွေ့တာမမောမှုရှိနေတာကိုထောက်ဆသွားဖြင့်ခန္ဓာရဲ့အကြောင်းကိုပြည့်ပြည့်ဝဝမသိကြသေးဘူးဆိုတာကိုနားလည်နိုင်တယ်မပြေးတော့လဲကံရာရှိဆိုတဲ့ပမာစကုံလို့ပေါ့ဟုတ်လားတဒါမှုမမောမှုရှိနေတာကိုထောက်ဆသွားဖြင့်ဒီခန္ဓာရဲ့မကောင်းတဲ့သဘာဝကိုတကယ်နားမလည်ကြသေးလို့ခန္ဓာရဲ့အကြောင်းကိုတကယ်သိရင်တဒါမမောမှုဆိုတဲ့နော်တဏှာဥပါဒံဆွဲလွတ်မှုဟာချုပ်မှာပဲဆွဲလွတ်မှုချုပ်လို့ရှိရင်လွတ်မြောက်မှုဆိုတဲ့ချမ်းသာဟာတည်ကြဖို့ရဟုတ်တယ်မဟုတ်လားဒါကြောင့်လွတ်မြောက်မှုဆိုတဲ့ချမ်းသာအစစ်မှန်ကိုဘာဖြစ်လို့မရသေးတာတုံးလို့မေးရင်ဆွဲလွတ်မှုမกินသေးလို့ကိုယ်ခန္ဓာပေါ်မှာဆွဲလန်းထားတာရှိတယ်။သူတစ်ပါးခန္ဓာရဲ့ပေါ်မှာဆွဲလန်းထားတာတွေလည်းရှိတယ်ဟော။ဘာလို့ဆွဲလန်းတာတုံးလို့မေးရင်မှန်မှန်ကန်ကန်မသိလို့။တကယ်ပညာမထက်မြက်ကြသေးလို့နော်။အဲ့တော့အဲ့ဒီပညာထက်လာအောင်တိုးတက်လာအောင်ဒီတရားဘာဝနာလုပ်ငန်းကိုစူးစမ်းကြရအောင်။ဟုတ်ရဲ့လား။အဲ့တော့ဒီခန္ဓာရဲ့အကြောင်းကိုသိတဲ့မြင်တဲ့နားလည်တဲ့သဘောကိုပညာဆိုတာလည်းပဲပေးတဲ့တို့အလုံးနားလည်ထားကြပြီးသား။တော့ခန္ဓာရဲ့အကြောင်းကိုသိကျင်တယ်ဆိုရင်ဒီခန္ဓာရဲ့သဘာဝကိုပဲသတိထားဖို့အရေးကြီးလိုအပ်တယ်။သူ့အကြောင်းကိုသိကျင်ရင်သူ့ကိုဂရုစိုက်ပြီးတော့ကြည့်ရမယ်ဒါသဘာဝပါပဲ။ဟုတ်တယ်မဟုတ်လား။တစ်ခုခုကိုနားလည်ကျင်တယ်ဆိုရင်အဲ့ဒီကိစ္စကိုတော့နားလည်အောင်မလုပ်ရမလို့စူးစမ်းရမှာ။နော်ဆိုကြပါစို့ယူမဗေဒပညာရှင်များဒီရုပ်ရဲ့သဘာဝကိုကိုယ်ကျန်စိတ်ဖြာဝေဖန်ပြီးတော့သိကျင်တယ်မြင်ကျင်တယ်နားလည်ကျင်တယ်ဆိုရင်အဲ့ဒီရုပ်ကိုပဲမလုပ်ရတော့နားလေအောင်စူးစမ်းတာပဲခန္ဓာရဲ့အကြောင်းကိုသိကျင်တယ်ဆိုရင်ဒီခန္ဓာကိုပဲနားလည်မှုရှိအောင်တတိနဲ့ဝရိယနဲ့ပါဠိဖြစ်နေတယ်လေသူ့ရဲ့ဖြစ်စဉ်ရဲ့ပုံမှာတလဲဆက်တတိထားပြီးတော့နေရတယ်ပေါ့ဒါကိုပဲတရားဘာဝနာလုပ်ငန်းကိုစူးစမ်းအထုတ်တယ်လို့ပြောတာတဘာဝနာလုပ်ငန်းကိုဘာဖြစ်လို့စူးစမ်းအထုတ်ရတာတော့လို့မေးရင်တလုံးနဲ့ဖြေပါဆိုရင်တော့ဉာဏ်ပညာရဖို့ခန္ဓာရဲ့အကြောင်းကိုမှတ်မှန်ကန်ကန်သိဖို့ဒါပဲเนาะအတော့ဦးဇင်းတို့ဒီဉာဏ်ပညာကိုရရင်ဘာဖြစ်မှာတော့ပြောခဲ့ပြီစစ်မှန်တဲ့အသိဉာဏ်ကိုသာတကယ်ရမယ်ဆိုလို့ရှိရင်ဆွဲလန်းမှုကင်းပြီးတော့လွန်မြောက်မှုချမ်းသာကိုရမှာပဲဒါကအထွတ်အထိပ်ချမ်းသာပေါ့နော်
တော့အဲ့လိုလွတ်မြောက်မှုချမ်းသာကိုမရသေးခင်မှာနော်ဆိုလိုတာကတစ္ဆာလေးပါးကိုနော်အရိယာမဉ္ဇဉ်ဘုံဉ္ဇဉ်တို့ဖြင့်ထွင်ပေါက်ပြီးတော့မသိနိုင်မမြင်နိုင်သေးခင်မှာဂျာကာလမှာလည်းပဲဒီပညာဟာအလွန်တရာမှကြီးမားတဲ့အကျိုးကျေးဇူးကိုပေးအောင်မယ်အဲ့ဒါကိုလည်းပဲမျှော်လင့်အပ်တာပဲဟိုလွတ်မြောက်မှုချမ်းသာဆိုတာကတော့အထွတ်ထိပ်ချမ်းသာကိုပြောလိုက်တာအဲ့ဒီချမ်းသာကိုမရသေးခင်မှာလည်းပဲဒီခန္ဓာရဲ့အကြောင်းကိုတကယ်သိမယ်ဆိုရင်အဲ့ဒီပုံကိုယ်အတွက်အကျိုးကျေးဇူးတွေအများကြီးရှိနေသေးတာပဲ။ယသော်ဘုရားကပညာပရိဟိနာတုတ်တံဆိုပြီးတော့ဣတိယုပါဠိတော်မှာဟောထားတဲ့တရားဒေသနာတစ်ပုဒ်ရှိတယ်။အပြောထားတော့ဆိုတော့တေဘိခဝေသူပရိဟိနာယေအရိယာယပညာယပရိဟိနာပုဂ္ဂိုလ်တစ်ဦးတစ်ယောက်ဟာတဲ့ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်မဲ့ဉာဏ်ဖိုးဉာဏ်လို့ဆိုတဲ့အဲ့ဒီအရိယာပညာတွေကိုမရဘဲနဲ့ဆုံးရှုံးသွားမယ်ဆိုလို့ရှိရင်အဲ့ဒီပုံကိုယ်တွေဟာကောင်းကောင်းဆုံးရှုံးကြတဲ့ပုံကိုယ်တွေဖြစ်တယ်လို့အလိုမြတ်စွာဘုရားဟောတယ်။အပြုလို့လေတဲ့အကြောင်းပြချက်နှစ်ချက်ပေးတယ်။အပညာရဲ့တန်ဖိုးကိုပို့ပြီးတော့ပေါ်လွင်လာစေဖို့အတွက်အဲ့ဒီပညာမရှိရင်ဘလို့ထိခိုက်မလဲဆိုတာကိုအရှင်မြတ်စွာဘုရားပြောပြတာ။ပိုက်ဆံရဲ့တံပိုးကိုပို့ပြီးတော့ပေါ်လွင်ထင်ရှားလာအောင်ပိုက်ဆံမရှိရင်ဘလို့ရှင်းရဲလဲဆိုတာကိုပြောပြသလိုမျိုးပေါ့။ပညာရဲ့တံပိုးကိုပေါ်လွင်ထင်ရှားလာအောင်ပညာမဲ့ရင်ပညာမရှိရင်ခန္ဓာအကြောင်းကိုတကယ်မသိရင်ဘလို့ဖြစ်မလဲဆိုတာကိုအရင်ပြောပြတာ။ဘလို့ဖြစ်မှာတော့ ਨੇ တေဒိဋ္ဌေဝဓမ္မေဒုက္ခဝိရတိတဝိဃာတံတဥပါယတံတပရိလဟံကာယတ္တပေရာပရမရဏဒုက္ကတိပါတိကင်္ခာနှစ်ချက်မြတ်စွာဘုရားပြောတယ်ခန္ဓာရဲ့အကြောင်းကိုတကယ်မသိဘူး။ပညာတကယ်မရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအခုလောလောဆယ်လည်းပဲစဉ်းစားရနေရလိမ့်မယ်။ဒိဋ္ဌေဝဓမ္မေအခုလောလောဆယ်ပြစ္ဆကဒီဘဝမှာကိုပဲဒုက္ခဝိရတိစဉ်းစားရနေရလိမ့်မယ်တဲ့။လောလောဆယ်စဉ်းရတယ်ဆိုတာကိုမြတ်စွာဘုရားဘယ်လိုပုံဖော်ပြတော့။တဝိဃာတံစဉ်းရခြင်းနဲ့တကွ။တာဥပါယတံပင်ပန်းခြင်းနဲ့တကွ။တပိလဟံပူလောင်ခြင်းနဲ့တကွာဒုက္ခဆင်းရဲစွာဝိရတိနေရလိမ့်မယ်တဲ့ဟောဒီခန္ဓာရဲ့အနိစ္စဖြစ်ပုံကိုမသိဘူးဒုက္ခဖြစ်ပုံကိုမသိဘူးအနတ္တဖြစ်ပုံကိုမသိဘူးတစ္ဆာလေးပါးကိုသိဖို့ဆိုတော့ပို့ပြီးတော့ဝေးသွားသေးတယ်ပေါ့နော်လက္ခဏာရဲ့သုံးပါးမှမသိဘူးဝိပဿနာဉာဏ်မှမရသေးဘူးဆိုရင်တစ္ဆာလေးပါးကိုသိတဲ့အစဉ်ကမမြုံမနိုင်သေးဘူးအဲ့လိုမြင်မာတဲ့ဉာဏ်ပညာတွေမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအခုလုံးလုံးစေကိုပဲစင်တဲ့ရဲ့နေရမယ်ပင်ပင်ပန်းပန်းနေရမယ်ပူပူလောင်လောင်နေရမယ်ဆိုသုံးချက်ပြောတယ်ဟောဘဝခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်မသိရင်စင်စင်ရဲ့နေရမယ်ပင်ပင်ပန်းပန်းနေရမယ်ပူပူလောင်လောင်နေရမယ်တစ်လုံးချင်းစီကိုအစဉ်ကစဉ်းစားကြည့်သိခြင်းတယ်ဒါကအဓိကကစိတ်ရဲ့ခံစားချက်တွေကိုနားလည်ဖို့ဒီပညာမရှိဘဲနဲ့နေနေတယ်အမတ်တမဲ့နေနေတယ်ဆိုရင်များသောဖြင့်တခါတမတို့ဦးဇင်းတို့ရဲ့စိတ်တွေကတော့ဆင်းရဲမှုရှိတယ်တဝိကတံဆင်းရဲခြင်းနဲ့တကွာတာဥပါယတံပင်ပန်းခြင်းနဲ့တကွာပင်ပန်းတယ်မတတ်တာဘူးတဲ့နော်တတောင်တတာအဲ့လိုလေးနော်တကယ်ကိုဇိန်ကလေးနဲ့ဟုတ်လားနေရတာကောင်းလိုက်တာဆိုတဲ့အနေထားမျိုးနဲ့နေနေရတာမဟုတ်ဘူးတဲ့ဆင်းရဲတာကိုဆင်းရဲမှန်းသိဖို့လိုတယ်ပင်ပန်းတာကိုပင်ပန်းမှန်းသိဖို့လိုတယ်နောက်ထပ်ပြီးတော့ထင်ရှားအောင်ပြောတယ်တပရိလဟံပူလောင်မှုနဲ့တကွာတဲ့များလာပြီအပညာမရှိလို့တစ်ဖက်ကကိလေသာကများလာပြီမမောမှုများလာတယ်မကျေနပ်မှုများလာတယ်ဆိုရင်ဒီစိတ်နှလုံးကမခံနိုင်တော့ပူလာတယ်လောင်းလာတယ်အဲ့ဒီပူလောင်မှုနဲ့နေရမယ်တဲ့ပညာမရှိရင်တစ်ဖက်ကသူ့ရဲ့စန့်ကျင်ဘက်လောဘဒေါသမောဟကများလာသမြေပဲဒီဘက်ကပညာကြီးလာရင်လောဘဒေါသမောဟကနည်းသွားသမြေပဲဒါကြောင့်တောင်မျိုးစလိုဘုရားကြီးကတရားဘာဝနာအထောက်ကြတဲ့ပုဂ္ဂိုလ်များကိုအကောင်းဆုံးတရားစစ်တဲ့ဤကတော့ငါဒီလုပ်ငန်းကိုလုပ်ပြီးတဲ့နောက်မှာဘလောက်လူချင်းမမောမှုနေသွားလဲဘလောက်မကျေနပ်မှုစိတ်တိုင်းမကြမှုတွေနေသွားလဲဘလောက်မမနာတွေနေသွားလဲဒါစီစစ်ကိုတရားရတယ်မရဘူးဆိုတာသူများအသိနိုင်တဲ့ကိစ္စမဟုတ်သူများဆုံးဖြတ်တာကိုခန္ဓာကိုယ်ကအတိပဲကအလွန်မဲ့နေတယ်ကိုသိနိုင်တာပဲလေဟုတ်တယ်မို့လားငါဘလို့ဖြစ်နေတော့စဉ်းစားပေါ့ဟုတ်လားကိုမအဲ့ဒီမလိုလားအပ်တဲ့စိတ်အညစ်အကြေးတွေများနေသေးတယ်ဆိုရင်ငါတိတိယောက်ယောက်မလိုရသေးဘူးလို့နားလည်ဖို့လိုတယ်။နောက်လုပ်ငန်းမှာတော့ဘာအပြစ်မှမရှိဘူး။နောက်ဒီလုပ်ငန်းကိုလုပ်လို့ရှိရင်ဒီအကျိုးကျေးဇူးကရကိုရမှာဒီအကျိုးကျေးဇူးမရဘူးဆိုရင်ဒီလုပ်ငန်းကိုထိအောင်မလုပ်ဘူးဆိုတာကအဖြစ်ထွက်နေတယ်။ဟုတ်တယ်မဟုတ်လားဗျ။အေးဒါကြောင့်မလို့ဦးဇင်းတို့ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီပညာချွတ်တဲ့ပုံကောဟာစဉ်းသင်ရရဲ့နေရမယ်
ပင်ပင်ပန်းပန်းနေရမယ်ပူပူလောင်လောင်နေရမယ်တဲ့ဒီပညာမရှိတဲ့အချိန်မှာကိုယ်စိတ်ဘလို့ဖြစ်နေလဲဆိုတာကိုအမိကလေးဖန်ဖန်ကြည့်အောင်ဒီသုံးချက်ထဲကတစ်ချက်ချက်ဖြစ်နေတာကိုတွေ့ရလိမ့်မယ်နော်ဆင်းရဲနေတာလည်းတွေ့နိုင်တယ်ဆင်းရဲအကြီးကြီးတော့ဟုတ်ချင်မှဟုတ်မယ်ဟုတ်လားပင်ပန်းနေတာကိုတွေ့ရလိမ့်မယ်နော်ပူလောင်နေတာကိုတွေ့ရလိမ့်မယ်ဒါကြောင့်မြတ်စွာဘုရားကပညာချွတ်တဲ့ရင်တကယ်ထိရောက်တကယ်ထိခိုက်တယ်လို့ပြောတာဒါတမကဘူးတဲ့ဒီပညာမရှိလို့ရှိရင်ကာယတ္တပေရာပရမရဏဒုက္ကတိပါတိကင်ခခန္ဓာကိုယ်ကြီးကပျက်စီးခြင်းကြလို့ပျက်စီးရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာယုံညံ့တဲ့ပူလောင်တဲ့ဆိုးဝါးတဲ့ဘဝတွေကိုရောက်သွားဖို့အတွက်မျှော်လင့်အပ်တယ်တဲ့မကောင်းတဲ့ဘဝကိုရောက်အောင်မေတဲ့အဘလို့မကောင်းတဲ့ဘဝကိုရောက်ကြတာတော့မကောင်းသဖြင့်သေလို့မကောင်းတဲ့ဘဝကိုရောက်ရတာနောက်ဒုတိယဘဝကောင်းတဲ့ဘဝကိုရောက်ခြင်းမကောင်းတဲ့ဘဝကိုရောက်ခြင်းဆိုတာကတေဂာနီစိတ်အနေဒါပေါ်မှာအဓိကမူတည်တာကိုပူပူလောင်လောင်သေးရင်ပူပူလောင်လောင်နေရတဲ့ဘဝတွေကိုရောက်မှာပဲပင်ပင်ပန်းပန်းစင်စင်ရဲသေးရင်ပင်ပင်ပန်းပန်းစင်စင်ရဲနေရတဲ့ဘဝတွေကိုရောက်မှာပဲဘာဖြစ်လို့မကောင်းသဖြင့်သေရတာတော့လို့မေးရင်အဖြေကမကောင်းသဖြင့်နေခဲ့လို့ဆိုတာလာထွက်တယ်စောစောကအသိဉာဏ်ပညာမရှိတော့ဘဝမှာစင်စင်ရဲရဲပူပူလောင်လောင်ပင်ပင်ပန်းပန်းနေရတယ်လို့ပြောခဲ့တယ်နော်အဲ့ဒီအနေထားမျိုးကြီးနဲ့ပဲကာလရှိကြဆိုတာနေသွားမယ်ဆိုရင်သေရင်အဲ့ဒီလိုအနေထားမျိုးနဲ့ပဲသေသွားဖို့ပဲအလားလာရှိတယ်။ယေရှုဘုရားပြတဲ့ဥမာတစ်ခုရှိတယ်ဗျာ။တောင်ဘက်ကိုင်းနေတဲ့သစ်ပင်ကိုခုတ်လိုက်ရင်တောင်ဘက်ပဲလဲသွား။ဒါတဘာဝပဲနော်။ရောက်ဘက်ရောက်ဘက်ကိုင်းနေတဲ့သစ်ပင်ကိုခုတ်လိုက်ရင်ရောက်ဘက်လဲသွားမယ်။အဲ့တော့ပြောချင်တာကဒီဉာဏ်ပညာချွတ်တဲ့ပုံကိုယ်တွေဟာအခုလဲစင်းနေရဲ့ပင်ပင်ပန်းပန်းပူပူလောင်လောင်နေရလိမ့်မယ်။နောင်လည်းပဲဆင်းရဲတဲ့ပင်ပန်းတဲ့ပူလောင်တဲ့ဘဝတွေကိုရလိမ့်မယ်တဲ့ဒါကြောင့်ဉာဏ်ပညာချွတ်တဲ့ပုံကိုယ်တွေဟာဘဝမှာကောင်းကောင်းဆုံးရှုံးကြတဲ့ပုံကိုယ်တွေဖြစ်တယ်တဲ့ဒါကပညာရဲ့တန်ဖိုးကိုပေါ်လွင်ဖို့အတွက်ပညာမရှိရင်ဖြစ်ရတဲ့အနေအထားကိုအရင်ပြောတာပေါ့နော်အဲ့ဒါပညာရှိမယ်ဆိုရင်တော့အဲ့ဒီပုံကိုယ်တွေကဘဝမှာဆုံးရှုံးကြတဲ့ပုံကိုယ်တွေဖြစ်တယ်တဲ့ဟုတ်လားဘာဖြစ်လို့တော့သူကြတော့စန့်ကျင်ပဲပေါ့တေဒိဋ္ဌေဝဓမ္မေသုခံဝိရတိအဝိကာတအနုပါယတာအပရိလဟအဲ့ဒီအသိဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ခန္ဓာရဲ့အကြောင်းကိုကောင်းကောင်းနားလည်တဲ့ပုဂ္ဂိုလ်နော်အနေစာဒုက္ခအနတ္တကိုနားလည်တဲ့သစ္စာလေးပါးကိုများထွန်းပေါက်ပြီးတော့သိမယ်ဆိုရင်တော့ဆိုဝေရမှာရှိပါတော့နော်အဲ့ဒီလိုအသိဉာဏ်နဲ့သာပြည့်စုံမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအခုလုံးလုံးစည်ဘဝမှာကိုပဲချမ်းချမ်းသာသာနေရမယ်ဘယ်ပုံမင်းဒီချမ်းသာမလဲတဲ့ချမ်းသာခြင်းကိုပုံဖော်ပြတယ်မြတ်စွာဘုရားအဝိဂါတံဆင်းရဲခြင်းမရှိဘဲနဲ့အနုပါယတံပင်ပန်းခြင်းမရှိဘဲနဲ့အပရိလဟံပူလောင်ခြင်းမရှိဘဲနဲ့ဒုက္ခချမ်းသာစွာဝိရတိနေရလိမ့်မယ်။ဟော။အဲချမ်းသာတယ်ဆိုတာကိုအဓိပ္ပာယ်၃မျိုးပြောတာနော်။မဆင်းရဲဘူး၊မပင်ပန်းဘူး၊မပူလောင်ဘူး။အဆင်းရဲဘူးဆိုတော့နေရထိုင်ရတာကောင်းတယ်ပေါ့။ဟုတ်လား။မပင်ပန်းဘူးဆိုတော့နေရထိုင်ရတာတတ်တာတဲ့။နော်အဆင်ပြေတယ်၊လိုက်လျောညီတွေရှိတယ်။နော်စိမ့်ကြတယ်။မပင်ပန်းဘူးဆိုမှတော့စိမ့်ကြတယ်ပေါ့။ဟုတ်လားမပူလောင်ဘူးဆိုတော့ဘဝမှာငြိမ်းအေးတယ်ဗောချမ်းချမ်းသာသာရှိတယ်အေးအေးဆေးဆေးရှိတယ်ပူပူဆာဆာမဟုတ်ဟုတ်လားအဲ့ဒီလိုမျိုးဆင်းရဲခြင်းမရှိဘဲနဲ့ပင်ပန်းခြင်းမရှိဘဲနဲ့ပူလောင်ခြင်းမရှိဘဲနဲ့ဘဝမှာချမ်းချမ်းသာသာနေရလိမ့်မယ်တဲ့ဘဝအကြောင်းသာတကယ်သိရင်ဒါတွေမကဘူးတဲ့ကာယတ္တဘေဒာပရမရဏသူကတိပါတိကင်ခသူကတိန်ပါတိကင်ခကနာကိုပျက်စီးခြင်းကြလို့ပျက်စီးရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကောင်းမွန်တဲ့ဘဝကိုလည်းရဖို့အတွက်တေချာပေါက်မျောလင့်အပ်တယ်။အဘလို့ကောင်းတဲ့ဘဝကိုရတာတော့တေကနေ့မှကောင်းတဲ့စိတ်နဲ့တေလို့ကောင်းတဲ့ဘဝကိုရတာ။ဒါအလွန်ရှင်းတယ်နော်။ဘာလို့တေကနေ့မှကောင်းတဲ့စိတ်နဲ့တေတာတော့ကောင်းတဲ့စိတ်တွေနဲ့အနေများလို့တေကနေ့မှကောင်းတဲ့စိတ်နဲ့တေရတာ။ကိုယ့်ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့အတိညာရှိတဲ့ပုဂ္ဂိုလ်တွေဟာငါဘလို့မင်းတေရမလဲမတေဘူးလို့တွေးပြီးတော့ပူကြတာတွေရှိတယ်။ဒီကိစ္စကပူလဲပူတဲ့တယ်လို့ဦးဇင်းထင်တယ်။ငါဘယ်လိုမျိုးတေရမှာလဲဆိုတာကိုအခုချိန်မှာလှမ်းပြီးတော့မျောမှန်းပြီးတော့သိကျင်တယ်ဆိုရင်ငါအခုဘယ်လိုနေနေတာတုံးဆိုတာကိုကြည်လိုက်ဖို့ပဲ။ဒါကအနည်းဆက်ဆုံးအဖြေကိုရနိုင်မယ်လို့ဦးဇင်းထင်တယ်။ဟုတ်ရဲ့လား။အေးဒါကြောင့်ကိုယ့်ရဲ့အနေအထားလေးတွေကိုမပြင်မဲနဲ့တော့ကိုယ်လိုချင်တဲ့အနာဂတ်မျိုးရလာမှာမဟုတ်။ဟုတ်ရဲ့လား။ဒါကြောင့်ဉာဏ်ပညာရဲ့စွမ်းအားဉာဏ်ပညာရဲ့အနေအထားကိုမြတ်စွာဘုရားအဲ့လိုဟောတာ။ပညာရှိရင်အခုလည်းပဲချမ်းသာရမယ်အနာဂတ်ရေးလည်းစိတ်အေးရမယ်ဒါကအထွတ်အထိပ်အရတ္တမဉ္ဇဉ်အရတ္တဘုံဉ္ဇဉ်ရပြီးတော့လွတ်မြောက်မှုချမ်းသာကိုမရသေးခင်မှာဟုတ်လားဒီဘဝလည်းချမ်းချမ်းသာသာနေရမယ်နောင်လည်းကောင်းမွန်တဲ့ချမ်းသာတဲ့ဘဝကိုရမယ်လို့အဲ့လိုပြောတာ
เนาะอาจารย์จูดิဆက်ဆက်ပြီးတော့ဒီလောက်ပညာကြီးအောင်လှုပ်ထားတဲ့ပုဂ္ဂိုလ်ဟာเนาะဒီကုသိုလ်ကောင်းမှုတွေကစွန့်ရည်တတိမြင်မာတဲ့အတွက်ကြောင့်နောက်ဆုံးမဉ္ဇဉ်ပူဇံကိုရဖို့အတွက်အများကြီးအထောက်ပံ့ကောင်းတွေကိုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ဒီပညာကိုရဖို့အတွက်တရားဓမ္မတို့အရှင်တို့တွေဟာစိတ်အားထက်သန်တဲ့နေပေါ့เนาะအဲ့ဒီစိတ်အားထက်သန်မှုရှိဖို့အတွက်ပဲဒါအရှင်တို့ကပြောတာဒါကြောင့်ပညာရှိခြင်းမရှိခြင်းဟာတယောက်နဲ့တယောက်ကြွားချားမှုအကြီးဆုံးကိုပြပါဆိုရင်အဲ့ဒါကိုပဲပြတယောက်ချင်းစီမှာလည်းပဲကြွားချားမှုအကြီးသေးကိုပြပါဆိုရင်အဲ့ဒါကိုပဲပြတဲ့နယ်လို့အရှင်ထင်တယ်။နောက်ဆိုကြပါစို့ပိုက်ဆံရှိတဲ့လူနဲ့ပိုက်ဆံမရှိတဲ့လူခေပညာတက်တဲ့လူနဲ့မတက်တဲ့လူနောက်အသက်မွေးဝမ်းကြောင်းမှုချောင်တဲ့လူနဲ့မချောင်တဲ့လူကျမကြီးကောင်းတဲ့လူနဲ့မကောင်းတဲ့လူကိုင်ထားတော့အများကြီးကွဲပြားခြားနားမှုဆန့်ကျင်ပတိလောကမှာရှိရနော်။အဲ့ဒါတွေရဲ့ကွဲပြားခြားနားမှုကတကယ်တမ်းကဒီလောက်ကြီးမပြောပါလောက်ဒီပညာရှိတဲ့လူနဲ့မရှိတဲ့လူရဲ့ကွဲပြားခြားနားချက်ကတော့ပြောလောက်တယ်ဟုတ်လားဒါကတယောက်နဲ့တယောက်ရှင်းတာပေါ့နော်တယောက်နဲ့တယောက်ရှင်းတာတဲ့ကိုတယောက်တည်းကိုဟောက်ကိုရှင်းနေတာကတော့ပိုကောင်းမယ်လို့ထင်တယ်ဟုတ်လားဘယ်လိုငါဟာငါအတွက်အကောင်းဆုံးဖြစ်မလဲဘယ်လိုငါနဲ့ဘယ်လိုငါရဲ့ကွဲပြားချက်ကအကြီးဆုံးဖြစ်မလဲနော်အသိဉာဏ်ရှိတဲ့ငါနဲ့အသိဉာဏ်မရှိတဲ့ငါရဲ့ကွဲပြားခြားနားချက်ကအကြီးမားဆုံးဖြစ်မယ်လို့ထင်တယ်ပစ္စည်းရှိတဲ့ငါနဲ့ပစ္စည်းမရှိတဲ့ငါဒီလောက်ကြီးပြောလောက်အောင်မထူဘူးဟုတ်လားဆွေမျိုးတိုင်းဝန်းရှိတဲ့ငါနဲ့မရှိတဲ့ငါဒီလောက်ကြီးပြောလောက်အောင်မထူဘူးဒီအသိဉာဏ်ရှိရင်အကောင်းအဆုံးနေလို့ရတယ်ဒီအသိဉာဏ်မရှိဘူးဆိုတော့ဘာတွေဘလို့ရှိကြဘာတွေဘလို့ဖြစ်ဖြစ်သိပြီးတော့မထူဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်နော်ဦးဇင်းအရန်ကြိုက်တဲ့တရားလေးကိုနော်ခန့်ငယ်ငယ်ကစပြီးတော့အပမတ္ထိကဧတာဘိခွေပရိဟာနေယရိတံဘောဂပရိဟာနေဟုတ်လားယဟန်တို့တဲ့လောကမှာဆုံးရှုံးခြင်းတွေရှိတယ်ဘောဂဆိုတဲ့ပစ္စည်းဥစ္စာဆုံးရှုံးတာရှိတယ်။အဲ့ဒီဆုံးရှုံးမှုဟာအပမတ္ထိကမပြောပါလောက်ဘူးအနေငယ်များပဲတဲ့။ပစ္စည်းဆုံးရှုံးတယ်ဆိုတာဘာလဲတော့အနေငယ်များပဲပြောပါလောက်ဘူးတဲ့။ဧတံပတိကိဋ္ဌံဘိခဝေပရိဟာနိနံယရိတံပညာပရိဟာနိ။ဉာဏ်ပညာရဲ့ဆုံးရှုံးခြင်းကတော့အဲ့ဒါပြောပါလောက်တယ်တဲ့။အယုတ်ဆုံးသောဆုံးရှုံးခြင်းလို့တောင်ပြောရမယ်တဲ့။ဧတံပတိကိဋ္ဌံဆုံးရှုံးခြင်းတကားထဲမှာအဲ့ဒီဆုံးရှုံးမှုဟာအကြီးကျယ်ဆုံးပဲတဲ့။ဟုတ်လား။ပစ္စည်းဥစ္စာရှုံရှုံသွားတာပြောပါလောက်ဘူးအပမတ္တိကဒါနည်းနည်းလေးပါတဲ့ပါပါလေးပါပေါ့နော်ခေစကားနဲ့ပြောရလို့ရှင်ဟုတ်လားအသိဉာဏ်ပညာရှုံရှုံသွားမယ်ဆိုရင်တော့ဧတံပတိကိဋ္ဌံအဲ့ဒါရှုံရှုံခြင်းထဲမှာအယုတ်ဆုံးပဲတဲ့အထိကိုက်ဆုံးပဲအနာဆုံးပဲကိုယ့်အတွက်ဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့ကြီးပွားခြင်းကိုလည်းအဲ့ဒီတိုင်ဟောတာပဲအပမတ္တိကဧတာဘိခွေဟုတ်တိယတိတံဘောဂဟုတ်တိပစ္စည်းဥစ္စာရဲ့တုတ်တက်ခြင်းကြီးပွားခြင်းဆိုတာရှိတယ်ဒါပေမဲ့အဲ့ဒါမပြောပါလောက်ဘူးအပမတ္ထိကသူလည်းနည်းနည်းပါတဲ့ဟုတ်လားဉာဏ်ပညာရဲ့တုတ်တက်ခြင်းကြီးပွားခြင်းဆိုတာလည်းရှိတယ်တဲ့အဲ့ဒီတုတ်တက်ခြင်းကြီးပွားခြင်းကတော့ဣတတကံဟောဣတတက်ဆိုတဲ့စကားကြားဦးတယ်နော်ဣတတက်ဆိုတာဘာပြောတာဣတံအကံနော်အဲ့ဒါအမျက်ဆုံးလို့ပြောတာဟုတ်လားဉာဏ်ပညာရာမှာရှင်သာရိပုတ္တရာဣတတက်ရတယ်တကောရာမှာရှင်မောကလဟာဣတတက်ရတယ်ပြောတာရှိရနော်အဲ့ဒီထဲမှာတော့သူအမျက်ဆုံးလို့ပြောတာအခုလည်းပဲဉာဏ်ပညာရဲ့ကြီးပွားခြင်းဟာကြီးပွားခြင်းတကားထဲမှာအမျက်ဆုံးဖြစ်တယ်လို့မြတ်စွာဘုရားပြောတာဟုတ်လားဣတတကံဘိခွေဟုတ်ဒီနံယတိတံပညာဟုတ်ဒီနော်ယတိတံပညာဟုတ်ဒီအချင်းဉာဏ်ပညာဤတွတ်တက်ကြီးပွားခြင်းဒီအထေတန်ဒီရှိကုန်ဤဧတံနော်ကြီးပွားခြင်းတကားတို့တွင်အဲ့ဒီကြီးပွားခြင်းဟာနော်အကံအမျက်ဆုံးပဲလို့မြတ်စွာဘုရားဟောတာဒါကြောင့်မြတ်စွာဘုရားကတတမတိယဘိခဝေပညာဝုဒ္ဓိယဝိဋ္ဌိတမတိဧဝံသိခိတဗံငါဟာပညာကြီးပွားခြင်းဖြင့်ကြီးပွားအောင်ကျင့်မယ်လို့သင်တို့အဲ့လိုတွေစဉ်းစားပြီးတော့အလုပ်သင်တယ်တဲ့ဟုတ်လားဒါကပစ္စည်းဥစ္စာနဲ့နှိုင်းရှင်ဟောတာအဲ့လိုပဲဦးဇင်းတို့เนาะဆွေမျိုးညာတိနဲ့ပတ်သက်ပြီးတော့ဒီတိုင်းပဲဟောတယ်เนาะဆွေမျိုးသားချင်းတွေကြီးပွားတာဆုပ်ယုတ်တာပြောပါလားဘူးပညာရဲ့ကြီးပွားခြင်းဆုပ်ယုတ်ခြင်းကပြောလောက်တယ်ဟုတ်လားအဲ့ဒါလိုပဲယတဂုံတဲ့အကျော်စောနာမည်ကြီးတယ်ကောင်းတဲ့ထွက်တယ်ဒီယတဆိုတဲ့အချွေရအကျော်စောတွေကြီးပွားတာတိုးတက်စွာဆွေးယုတ်တာဘာမှမပြောပါလောက်ဘူးဒါအနေငယ်များပဲဉာဏ်ပညာရဲ့တိုးတက်ခြင်းကြီးပွားခြင်းဆွေးယုတ်ခြင်းကတော့ပြောလောက်တယ်လို့နားလည်ရမှာဟုတ်လားအဲ့ဒါကဦးဇင်းတို့သောတော်တော်ကဉာဏ်ပညာရှိရင်မရှိခြင်းကြောင့်ဖြစ်ပေါ်နေတဲ့ခွာခြားချက်ကိုကောင်းကောင်းနားလည်မှဒီတေသနာတွေကိုအရသာရှိရှိတရားဓမ္မတို့ရဲ့စိတ်ထဲမှာလက်ခံနိုင်မှာဟုတ်တယ်မဟုတ်လားဒါကြောင့်ဘဝမှာတယောက်နဲ့တယောက်ရှင်တဲ့အခါမှာပဲဖြစ်ဖြစ်ကိုတယောက်တည်းကိုပဲကာလတစ်ခုနဲ့တစ်ခုရှင်တဲ့အခါမှာပဲဖြစ်ဖြစ်ဘယ်လိုအနေထားဟာကြီးကျယ်တဲ့ခွာခြားချက်လဲလို့သိကျင်နေဆိုရင်ဒီပညာရှိခြင်းမရှိခြင်းဒီကြီးကျယ်တဲ့ခွာခြားချက်ပဲကြီးကျယ်တဲ့ထူးခြားချက်လည်းဖြစ်တယ်လို့နားလည်ရ
တော့တကယ်ထူးရင်တော့ဉာဏ်ပညာရှိအောင်လုပ်ဖို့ပဲကျန်တာတခါတော့သိမထူးပြီးရင်ဒိသမီလောင်သွားမှကြီးပဲထူးသလိုလိုထင်ရပဲမလို့ပြီးရင်မထူးကြတော့ဒါပဲဟုတ်တယ်မဟုတ်လားနောက်ဆုံးသေးပြီဆိုတာနဲ့တူးသွားတော့တာပဲလေဒါကြောင့်ဘေးသက်ပေါင်းသူတော်ကတော့ဒီဉာဏ်ပညာရဲ့တန်ဖိုးကိုနားလည်ပြီးတော့ဒီဉာဏ်ပညာကိုဖြစ်စေတတ်တဲ့ဒီဘာဝနာလုပ်ငန်းကိုစူးစမ်းပြီးတော့အားထုတ်ကြရမယ်ပေါ့အဲ့ဒါဦးဇင်းတို့ဆက်ပြီးတော့စူးစမ်းအားထုတ်မှုဟာနော်အရေးတကြီးလိုအပ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပုံဖော်ပြီးတော့ဟောထားတဲ့ဘာဝနာသုတ်တံကိုနာယူကြည့်မယ်နော်အဲ့ဒီသုတ်တံမှာမြတ်စွာဘုရားကအင်္ဂုတ္တပါဠိတော်တတ္တကနိဗ္ဗာန်မှာဒါယဟန်တွေကိုဟောခဲ့တာယဟန်တို့တဲ့ဘာဝနာတရားကိုစူးစမ်းအားထုတ်နေတဲ့ပုဂ္ဂိုလ်တဦးတယောက်ဟာဩငါရဲ့စိတ်ကဘယ်အာယုံရဲ့အပေါ်မှာမှတဏှာဒိဋ္ဌိတို့ဖြင့်မစွဲလန်းမဲနဲ့ကိလေသာအာတောတရားတွေကနေလွတ်မြောက်သွားရင်ကောင်းလေစွာလို့တောင်းတကြတာရှိတယ်တဲ့ဟုတ်လားငါစိတ်ကဘယ်အာယုံကိုမျှတဏှာဒိဋ္ဌိတို့ဖြင့်မစွဲလန်းမဲနဲ့အာတောတရားကနေဒီစိတ်ကလေးလွတ်မြောက်သွားရင်ကောင်းလိမ့်မှာပဲလို့အဲ့လိုတောင်းတကြတာရှိတယ်တဲ့အဲ့လိုတောင်းတပေမဲ့လို့အဲ့ဒီပုဂ္ဂိုလ်ဟာတကယ်တကယ်ဘာဝနာတရားကိုကြိုးစားသလားပွားများသလားဆိုတော့မကြိုးစားဘူးမပွားများဘူးတဲ့အဲ့လိုဆိုရင် तू တောင်းတပင်တောင်းတညာတော့လည်းပဲသူ့ရဲ့စိတ်ဟာအာတောတရားတွေကလွတ်သွားစရာအကြောင်းမရှိဘူးတဲ့သူ့မှာဉာဏ်ပညာဖြစ်လာစရာအကြောင်းမရှိဘူးအာယုန်ရဲ့ပုံမှာမဆွဲလန်းမဲနဲ့နေစရာအကြောင်းမရှိဘူးဆွဲကိုဆွဲလန်းမှာပဲသူ့ရဲ့စိတ်ဟာအာတောတရားရဲ့လက်အောက်မှာပဲရှိနေမှာပဲဘာပြောလဲလဲဆိုတော့ तू ဘာဝနာတရားကိုမကြိုးစားလို့အဲ့မှာကြိုးစားရမယ့်ဘာဝနာတရားကဘာတွေတော့ဆိုတော့မြတ်စွာဘုရားကသတိပဋ္ဌာန်တရား၄ပါးသမ္ပဒံတရား၄ပါးအဋ္ဌိပတ်တရား၄ပါးအိန္ဒိယ၅ပါးဘုံ၅ပါးပောဇဉ်9ပါးမဂ်ဂင်10ပါးလို့ဗောဓိပက္ခိယတရား38ပါးကိုအဲ့ဒီမှာဘာဝေတ္တပွားများရမယ့်တရားများအဖြစ်အဲ့ဒီမှာညွှန်ကြားတယ်ပေါ့အဲ့တော့မြတ်စွာဘုရားကအဲ့ဒီတရားတွေကိုမပွားများရင်ဘလောက်ပဲကိလေသာတွေကကိုယ်စိတ်ကလေးလွတ်မြောက်မှုကိုရကျင်နေတော့လည်းပဲတောင့်တနေတော့လည်းပဲလွတ်မြောက်သွားကြအောင်မရှိဘူးတဲ့အဲ့ဒါကိုပို့ပြီးတော့ပေါ်လွင်ထင်ရှားအောင်ဥပမာပေးတယ်နော်အဲ့ဒီဥမာလေးကနော်တရားဘာဝနာအထုပ်လေးရှိကြတဲ့ပုံကိုယ်တွေများသောအဖြစ်မှတ်သားကြဖို့ပြီးသားနော်ဆိုကြပါစို့တဲ့ကျမတကောင်ဟာကျဥ်ဥထားတယ်ရှစ်ဥ၁၀ဥ၁၂ဥဥထားတယ်ဆိုကြပါစို့အဲ့ဒီကျမကဩငါရဲ့ကြက်ကလေးတွေနော်နှုတ်သီးတို့လက်သေးခြေသေးတို့နဲ့ထုတ်ဖောက်ပြီးတော့နော်ကျဥ်ကွန်ကိုဖောက်ခွဲပြီးတော့ထွက်လာရင်ကောင်းမှာပဲလို့တောင့်တတယ်တဲ့ဒါပေမဲ့လို့အဲ့ဒီကျမကအဲ့ဒီကျဥ်တွေရဲ့ပုံမှာဝတ်ပေးတာလည်းမရှိဘူးကျက်တို့ရဲ့အငွေ့ကိုပေးတာလည်းမရှိဘူးကျက်တို့ရဲ့အနံ့ကိုပေးတာလည်းမရှိဘူးဆိုရင်သူ့ရဲ့စိတ်ထဲကဘလောက်ပဲသူ့ရဲ့ဥကလေးတွေအကောင်ပေါက်လာပါစေလို့သူမျောလင့်တောင့်တတော်လည်းပဲနှစ်ချက်ကလေးတွေဟာဥတွေကနေပြီးတော့ထွက်လာနိုင်မှာမဟုတ်ဘူးတဲ့ဥတော့ဥထားတာပဲเนาะဒါမဲ့ဘာလို့တုံးဆိုတော့ဝက်ပေးဖို့လိုတယ်အငွေပေးဖို့လိုတယ်အနံ့ပေးဖို့လိုတယ်တဲ့မြတ်စွာဘုရားတိတိကျကျဟောတာဟုတ်လားအမြဲမပြတ်ဝက်ပေးဖို့လိုတယ်ကျက်တို့ရဲ့အငွေကျက်တို့ရဲ့အနံ့เนาะအငွေဆိုတာတော့အပူဓာတ်ကိုဆိုလိုဟန်တို့ပါတယ်เนาะအနံ့ဆိုတာကျတော့ဒါကအချင်းချင်းနော်ပတ်သက်မှုရှိနေတဲ့အနေအထားလေးကိုပို့ပြီးတော့ခိုင်မြဲသွားစေဖို့ဒါတော့ဦးဇင်းစဉ်းစားကြည့်တာအောင်ဝတ်ပေးခြင်းရဲ့အတိပ္ပယ်ထဲမှာဒါတွေပါတယ်ပေါ့အဲ့လိုမျိုးဝတ်မပေးဘူးအငွေမပေးဘူးအနတ်မပေးဘူးဆိုလို့ရှိရင်သူ့စီတွေကဘလောက်ပဲကြက်ကလေးတွေကိုဥတွေကနေထွက်လာစေခြင်းညာတော့လည်းပဲကြက်ကလေးတွေဟာဥတွေကနေထွက်လာနိုင်ကြကြောင်းမရှိဘူးတဲ့အဲ့လိုပဲဘာဝနာတရားနော်ဘောဓိပက္ခိယတရား38ပါးကိုမပွားများဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကိလေသာအာတောတရားကလွတ်မြောက်သွားတဲ့အကြောင်းမရှိဘူးသူ့ရဲ့စိတ်ဟာအာယုန်ရဲ့ပုံမှာဆွဲမဲ့မှုမကင်းမဲနဲ့ပဲရှိနေမှာပဲအဲ့ဒါကိုမြတ်စွာဘုရားကဥမာပေးတာနော်ဆက်ပြီးတော့ဘယ်လိုဥမာပေးတော့ဆိုတော့ယဟန်တို့တဲ့လက်သမားတွေကင်တဲ့ပဲခိုရိုးဆိုတာရှိတယ်တူရိုးပေါ့နော်ကင်ထားတဲ့နှစ်လကြာလာတာနဲ့အမျှအဲ့ဒီတူရိုးဟာဘာဖြစ်တော့ဆိုလက်ချောင်းရထင်တယ်လက်မရထင်တယ်ဟုတ်တယ်ဘဘုံတော်ငယ်ငယ်တုန်းကဘဘုံရဲ့ဦးလေးကလက်သမားဆရာလုပ်အသူရဲ့တူရိုးလေးကပြောင်းချောနဲ့ဘူးကလေးတွေထင်းနေနော်လက်သမားကိုင်းတဲ့ပဲကိုယုံမှာလက်ချောင်းအရာရှိတယ်လက်မအရာလေးတွေထင်းနေတာရှိတယ်တဲ့အဲ့ဒီလက်သမားဟာငါကိုင်းထားတဲ့ဒီပဲကိုယုံတူရိုးကနော်ဒီနေ့ဘလောက်အရာထင်းသွားတာမနေ့ကတော့ဘလောက်ထင်းသွားတာဟိုနေ့ကတော့ဘလောက်ထင်းသွားတာလို့ तू သိနိုင်တဲ့အနေထားတော့မရှိဘူးတဲ့ဒါပေမဲ့ဆက်ပြီးတော့ဒါကိုကိုင်းပြီးတော့လုံနေမယ်ဆိုရင်ဒီပဲကိုယူဟာသုံးမရလောက်ကျိုးပဲ့သွားလောက်အောင်ပျက်စီးသွားမှာပဲဘလောက်ကုံသွားပြီဆိုတာကိုတိတိကျကျတည့်ရတည့်ရကိုဘလောက်လို့ तू နားမလည်နိုင်မလို့ကုံသွားပြီဆိုတာကိုတော့ तू သိနိုင်တယ်အောင်အ
အဲ့လိုပဲတရားဘာဝနာကိုပွားမယ်ဆိုရင်ဒီနေ့လောဘဒေါသမောဟတွေဘလောက်ကုန်သွားတယ်မနေ့ကတော့ဘလောက်ကုန်သွားတာအရင်နေ့ကဘလောက်ကုန်သွားအဲ့လိုတော့တရားဓမ္မတို့ဦးရှင်တို့မသိနိုင်ဘူးကုန်ပြီဆိုရင်တော့ကုန်ပြီလို့တော့သိနိုင်လိမ့်မယ်တဲ့အဲ့ဒါကုန်မှပဲသိမယ်မကုန်ငင်းတော့မသိနိုင်သေးဘူးဒါပေမဲ့နဲတာနဲ့များတာနဲ့နည်းနည်းခွာခြားလာတယ်ဆိုရင်တော့သိနိုင်ပါလေဟုတ်တယ်မဟုတ်လားစဉ်းစားကြည့်နော်ငါနည်းနည်းတော့ပြောင်းလဲတယ်ငါတို့ကလူကြီးတော့မဟုတ်ဘူးဟောတချို့ပြောကြတာရှိတယ်နော်ဒါတကယ်ပြောင်းလဲလို့နေမှာပေါ့ဟုတ်လားတော့အလွန်ကျန်းထက်တဲ့အနေအထားကနေပြီးတော့တော့ကိုကိုကိုအံ့ဩယူရလောက်အောင်။အော်ငါအဲ့ဒီလိုအကျင့်ဆိုင်တွေတော့ပါသွားတယ်ဟဲ့။တော်သေးတယ်ဟဲ့။တော့တချို့သူတို့ပြောကြတာရှိတယ်။ဒါပါလဲဆိုကိုကိုကိုသိနိုင်တဲ့အနေအထားပေါ့။ဟုတ်လား။ဒါပေမဲ့တည့်ရတည့်ရဘလောက်ကုန်သွားတယ်ဆိုတော့အောင်တော့နိနိကကမသိနိုင်ပါဘူး။ဟုတ်လား။အဲ့ဒါမြတ်စွာဘုရားပေးတဲ့ဥပမာတစ်ခု။ဆက်ပြီးတော့မြတ်စွာဘုရားအားရှိအောင်ဘာဝနာတရားကိုပွားများမယ်ဆိုရင်တေချာပေါက်ဒီကိလေသာတရားတန်ရောစဉ်ကျိုးတွေဟာပြတ်တောက်သွားလိမ့်မယ်ဆိုတာကိုဘလို့ဥပမာပေးတော့ရန်တို့တဲ့အပင်လေသမုဒ္ဒရာထဲမှာ6လလောက်သွားထားတဲ့ဂျိန်ချုပ်လေဆိုတာရှိတယ်တဲ့ဟုတ်လားအဲ့ဒီဂျိန်ချုပ်လေက6လလောက်ရေထဲမှာသွားထားတယ်ပြီးပြီဆိုတော့ကမ်းပေါ်ပြစ်တင်ထားတယ်နောက်ဆောင်းကတစ်ခါလုံးနောက်ညွေကတစ်ခါလုံးပြစ်တင်ထားတယ်အဲ့ဒါမိုးကကြတော့မိုးတွေကရွာပြီဆိုတော့နောက်အပူဓာတ်နဲ့နောက်အေးဓာတ်နဲ့စားငန်ဓာတ်တွေနဲ့ကြောမွေနောက်ပြီးတော့တိတွေ့ထားတဲ့ဒီဂျိန်ကအလိုလိုနေမှာစိုးရိမ်နေပြီဟုတ်လားမိုးရွာသွားတာနဲ့တခါတည်းအဲ့အရွှေတွေကဘာဖြစ်သွားတော့တော့တခါတည်းတုပ်စားဆွေးမြည့်ပြီးတော့ပြတ်တောက်သွားတယ်ပြတ်ဖို့အတွက်ဘာမှအခက်ခဲမရှိဘူးတဲ့လွယ်လွယ်ကူကူဆွဲပြတ်လိုက်တာနဲ့အဲ့ဒါပြတ်သွားမယ်အဲ့ဒါလိုပဲလူတယောက်ရဲ့တန်တာမှာဖြစ်ပေါ်နေတဲ့ဒီတန်ရောစင်ကျိုးတော့ကိလေသာတရားတွေကိုပဲနာမည်မျိုးမျိုးနဲ့မျက်စွာပြဟောတာပါဒီလောဘဒေါသမောဟကပဲနာမည်မျိုးမျိုးရတာတော့ပူလောင်နေဆိုတဲ့ရှေ့တော်ကကြည့်ပြီးတော့သူ့ကိုကိလေသာလို့နာမည်ပေးတာပဲနော်ရစ်ပတ်နှောင်းဖွဲ့ထားတယ်မလွတ်မလပ်ဖြစ်စေတယ်ပူထားတယ်ခြိထားတယ်ဒုက္ခနဲ့ကိုယ်နဲ့အဲ့ဒီလိုခြိထားခံရတယ်ဆိုတဲ့ရှုတော့ငါကြည့်ပြီးတော့ဒီလောဘဒေါသကိုဘာလို့ပြောတော့အာယောဇဉ်လို့ပြောတာတွေ့တာကညှိနေတယ်ဆိုတဲ့သဘောမျိုးနဲ့ဒါသမှုတွေရဒီလိုလက်သုံးကြတာမရှိဘူးလားရှိရဲ့နော်ဒေါကိလေသာကနာမည်မျိုးမျိုးနဲ့ထင်ရှားတယ်ပေါ့အဲ့ဒီကိလေသာကိုဒီနေရာမှာတန်ယောဇဉ်ဂျိုးအနေနဲ့တင်စားပြီးတော့ပြောတဲ့နေရာမှာနော်ဒီဂျိုးတွေပြတ်တောက်သွားဖို့အတွက်အလုပ်ဖို့လိုအပ်တော့ဘာဝနာတရားကိုပွားများဖို့လိုအပ်တယ်။သမုဒ္ဒရာလည်းသွားတယ်၊ကျင့်ချုပ်လေးရဲ့ရာသီဥဒ္ဒံကိုခံရမှများလာတဲ့ခါမှာဆွေးမြေ့သွားပုံနဲ့ဥမာပေးတာ။အဲ့တော့ဦးရှင်တို့ပေးတဲ့ပေါင်းတူကောင်းတို့ကိုယ့်ရဲ့စိတ်ကကိလေသာအသောတရားတွေကလွတ်ပါစေလို့တောင့်တမှုမရှိတော့လည်းပဲအကင်ပြည့်ဘာဝနာတရားကိုသာပွားများမယ်ဆိုရင်တော့ကိုယ်မတောင့်တတော့လည်းပဲဒီစိတ်ဟာကိလေသာအသောတရားကလွတ်မြောက်မှာပါပဲတဲ့။အဲ့ဒါလိုလည်းဟောတယ်နော်စောစောကဦးရှင်ကပြောဖို့ကြံသွားတာ။အကျမကြီးကသူ့ရဲ့ဥရေအကောင်လေးတွေပေါက်လာပါစေလို့တောင်းတခြင်းမရှိတော့လည်းပဲပုံမှန်ဝတ်ပေးမယ်အငွေပေးမယ်အနံ့ပေးမယ်ဆိုရင်သူမတောင်းတတော့လည်းပဲဒီချက်ကလေးတွေကဥရေကနေထွက်လာမှာပဲအဲ့တော့ကိုဖြစ်ချင်တဲ့နော်ဆန္ဒအတိုင်းဖြစ်နေတာမဟုတ်ဟုတ်လားလှုပ်ထားတဲ့အကြောင်းတရားရှိတဲ့အတိုင်းဖြစ်တာဆိုတာလေးကိုလည်းပုံပေါ်အောင်ပြောတာပေါ့မြတ်စွာဘုရားနော်တောင်းတော့တောင်းတကြတာကြီးပါပဲနော်နည်းနည်းလေးအတိညာဉ်ရှိလာလေးတွေတောင့်တချက်လေးတွေကမြင့်မားလာလေးတွေပေါ့ဒါပေမဲ့တချို့တောင့်တချက်တွေကအရင်ကောင်းနေနော်လောဘဒေါသမောဟရဲ့လက်ကလွတ်မြောက်ခြင်းတွေဆိုတော့တောင့်တချက်ကတကယ်ကိုဖြစ်ထောင်ဖြစ်ခဲတောင့်တချက်ပဲစဉ်းစားကြည့်နော်ကိလေသာငြိမ်းချင်လိုက်တာစိတ်မှန်တဲ့ချမ်းသာတဲ့နိဗ္ဗာန်ကိုရချင်လိုက်တာလို့နော်တရက်တရက်အချိန်သာကုန်သွားတယ်ဘယ်နှခါလောက်တောင့်တဖြစ်လဲလို့ကိုယ့်ကိုစဉ်းစားပါအဘာတွေဖြစ်ချင်တာတွေများနေတော့ကိုယ့်ကိုစဉ်းစားပါမစိုးရင်ဆရာတော်ကြီးဆိုတာရှိတယ်တဲ့အဲ့ဒါဒီနေ့ကျတော့ဆရာတော်ကြီးဒီဟိုတခါတယောက်ကရောက်လာပြီးတော့အရှင်ဘုရားတပည့်တော်ကိုနိဗ္ဗာန်ရောက်ကြောင်းတရားဟောပါလို့တောင်းနေတယ်တောင်းတော့ဆရာကြီးကမင်းကနိဗ္ဗာန်ရောက်ကြောင်းတရားဟောနိဗ္ဗာန်တကယ်ရခြင်းတာလားအဲ့ဒါအခုမင်းဘာလုပ်နေလဲလို့မေးတယ်တဲ့အဲ့တော့ तू ကယုံစည်လားဘာလားမသိအောင် तू လုပ်နေတဲ့လုပ်ကိုပြောအဲ့ဒီလုပ်ကဘာဖြစ်လို့လုပ်တာရောလို့မေးတယ်ပတ်စံရခြင်းလို့လုပ်တာပါဘုရားမင်းအနိဗ္ဗာန်ရောက်ကြောင်းတရားလဲတောင်းနေတယ်မင်းတကယ်လုံနေတာတော့ပဲဆန်ရာကြောင်းတရားပဲလုံနေတာအဲ့တော့နောက်ကိုနိဗ္ဗာန်ရောက်ကြောင်းတရားဟောပါလို့မတောင်းနဲ့နိဗ္ဗာန်ကိုရာကျင်စိပေါက်ကြောင်းတရားလေးဟောပါလို့မင်းအဲ့လိုတောင်းလို့ပြောတယ်ဟုတ်လားနိဗ္ဗာန်ရောက်ကြောင်းကနောက်မှာနိဗ္ဗာန်ရာကျင်ဖို့စိတ်အရင်ဖြစ်ဖို့ကိုကအရေးကြီးသေးတယ်ဟုတ်တယ်မဟုတ်လားနိဗ္ဗာန်ရာကျင်တဲ့စိတ်ရှိမှနိဗ္ဗာန်ရောက်ကြောင်းတရားကလာမှာဟုတ်တယ်မဟုတ်လားခုလူတွေကနိဗ္ဗာန်ရောက်ကြောင်းတရားထက်နိဗ္ဗာန်ကိုရချင်းသိပေါအောင်ကိုပဲမနေပြောဖို့လိုနေသေးတယ်တချို့အနေထားကဟုတ်ရလားအခုလည်းပဲပေးတဲ့ပေါင်းတော်ကောင်တို့ကိုအနေထားကိုကိုကြည့်ဖို့လိုတယ်ပေါ့ဟုတ်လားငါဘာတွေလုံနေလဲငါဘာတွေရအောင်လုံနေလဲနိဗ္ဗာန်ကိုတကယ်ရချင်းတဲ့စိတ်တကယ်ရှိသလား
တကယ်ရှိတယ်ဆိုလို့ရှိရင်ရှိတဲ့အတိုင်းဒါအလျော်ဆိုအလုတ်ကဖြစ်လာမှာပဲတကယ်အလုတ်မဖြစ်သေးတာဒီတကယ်ဆန္ဒမထက်တန်သေးလို့ဟုတ်လားဒါကြောင့်နိဗ္ဗာန်ချမ်းသာကိုရဖို့အတွက်ဒီတရားဘာဝနာလုပ်ငန်းကိုစူးစမ်းကြရမယ်ကိုယ့်ရဲ့တောင်းတခြင်းမြင့်မြတ်မှုပြည့်စုံခြင်းတွေဆိုရင်အကြောင်းတရားနဲ့ပုံဖော်ရမှာပေါ့နောက်တောင်းတချက်လေးတစ်ခုတည်းနဲ့တော့ပြည့်ဝလာမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီတောင်းတချက်ကလည်းပဲမြင့်မြတ်တဲ့ဆန္ဒတစ်ခုအနေနဲ့ပွားများရမယ်လို့မြတ်စွာဘုရားအဋ္ဌိပတ္တယအနေအမှာဟောထားတာတော့လည်းရှိတယ်ဒါကဆက်ဆက်ပြီးတော့တွေးဖို့ပြောတာဟုတ်တယ်မဟုတ်လားအဲ့တော့ဆက်ပြီးတော့ဘုန်းဘုန်းတို့ဘာပြောမလို့မြတ်စွာဘုရားပွားများရမယ်လို့ပြောထားတဲ့အဲ့ဒီဘောဓိပက္ခိယတရား39ပါးနောက်တစ်လုံးချင်းစီရဲ့အဓိပ္ပာယ်ကိုပြောမယ်ဆိုရင်တရားအယံရှည်သွားတယ်အဲ့တော့သူကခုနအုပ်စုရှိတယ်တအုပ်စုချင်းစီရဲ့နောက်ခေါင်းစဉ်အဓိပ္ပာယ်လောက်ကိုတော့ဥစဉ်ကပြောခြင်းတယ်နောက်ဘောဓိပက္ခိယတရား39ပါးဆိုဒီမှာတတိပဋ္ဌာန်တရား4ပါးသမ္မပဋ္ဌာန်တရား4ပါးအဋ္ဌိပဋ္ဌာန်4ပါးဣန္ဒြေ5ပါးဘော5ပါးဘောဇင်9ပါးမဂ္ဂင်10ပါးအဲ့တော့သမ္မပဒအဲသတိပဋ္ဌာန်တရား4ပါးကစအဲ့တော့သတိပဋ္ဌာန်တရား4ပါးဆိုတာဘာရောသတိပဋ္ဌာန်ဆိုတာလေးရဲ့အဓိပ္ပာယ်ကိုအရင်မှတ်မယ်နော်သတိပဋ္ဌာနဒါကိုနောက်ဆုံးနှာငယ်လေးကိုအသက်ကလေးထည့်လိုက်တာသတိပဋ္ဌာန်သတိပဋ္ဌာနသတိဆိုတာကကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားကိုမှန်မှန်ကန်ကန်အောက်မေ့အမှတ်ရနေတဲ့သဘောပဋ္ဌာနာဆိုတာခိုင်မြဲအောင်ကြိုးစားရတယ်ဆိုတဲ့သဘောတတိကလေးကိုခိုင်နေအောင်မြဲနေအောင်ကြိုးစားတာကိုတတိပဋ္ဌာန်လို့ပြောတာဟုတ်လားတတိပဋ္ဌာန်ဆိုတာဘာလဲလို့မေးရင်ပြောရပြီနော်မိမိခန္ဓာမှာထင်ရှားဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာမှန်မှန်ကန်ကန်အောက်မေ့အမှတ်ရနေတဲ့တတိကလေးကိုခိုင်မြဲနေအောင်ကြိုးစားတာတတိပိတ္တိဖြစ်နေအောင်လုပ်တာထပ်ပြီးတော့သဘာဝတရားတွေဖြစ်လာတယ်ထပ်ပြီးတော့သိအောင်လုပ်ပြန်တယ်ထပ်ဖြစ်နေပြန်တယ်ထပ်ပြီးတော့သိအောင်လုပ်တယ်ဒါကိုပဲမယိုးနိုင်မအီနိုင်ဖြစ်တိုင်းဖြစ်တိုင်းတိနေအောင်ဇွဲနေလုံးလဝရိယနဲ့မပြင်းမကြီးစူးစမ်းနေဘုရားအထုတ်တယ်ဆိုတာအဲ့ဒါပဲအဓိကဟုတ်လားဒါတွေပဲထပ်ပြီးတော့ဘာလို့ရမှာတော့သိရမှာဘာလို့ထပ်သိရမှာတော့သိခြင်းကမပြည့်စုံသေးဘူးဟုတ်တယ်မဟုတ်လားဒါကြောင့်သူ့ရဲ့အကြောင်းကိုနားလည်ဖို့အတွက်အသေးစိတ်နဲ့သိဖို့အတွက်ထပ်ခါသတိထားနေဖို့လိုအပ်တယ်တခါတိလိုက်တာနဲ့နောက်တခါတိလိုက်တာနဲ့เนาะတိတဲ့အကြီးအသေးချင်းမတူဘူးဆိုတာကိုနားလည်ရမယ်။ဒါကြောင့်ဦးဇင်းတို့ဘာဝနာလုပ်ငန်းမှာအဓိကအရေးပါတာကဘာလဲ။ဘာဝိတာဘဟုလိကတာ။အဝိတာပွားများရမယ်ဘဟုလိကတာကျင့်ပန်များစွာဖြစ်အောင်လုပ်ရမယ်ဒါပဲ။ဟုတ်ရဲ့လား။အဲ့တော့သတိကိုထက်ခါဖြစ်နေအောင်လုပ်တာကိုသတိပဋ္ဌာန်လို့ပြောတာ။เนาะသတိအဓိကပဲတရားကိုကောက်လိုက်ရင်သတိပဋ္ဌာန်တရား၄ပါးကသတိတလုံးလို့မှတ်ရမယ်။ဟုတ်လား။အဲ့တော့ဦးဇင်းတို့ယုတ်ကာယရဲ့ပုံမှန်သတိထားရင်ကာယ ानु ဘဝနာသတိပဋ္ဌာန်။ခန္ဓာချက်တွေရဲ့ပုံမှန်သတိထားရင်ဝေဒနာ ानु ဘဝနာသတိပဋ္ဌာန်။အတွေးတွေစိတ်တွေရဲ့ပုံမှန်သတိထားရင်စိတ်တ ानु ဘဝနာသတိပဋ္ဌာန်။ဓမ္မသဘာဝအသေးစိတ်နုညံ့တဲ့သဘောလေးတွေရဲ့ပုံမှန်သတိထားနေနိုင်မယ်ဆိုရင်ဓမ္မ ानु ဘဝနာသတိပဋ္ဌာန်။အဲ့တော့သတိပဋ္ဌာန်တရားကထာယအာယုံပုံမှန်မူတည်ပြီးတော့၄မျိုး꿰သွားတယ်။ဒါကိုအနှစ်ချုပ်ပြောမယ်ဆိုရင်တော့ခန္ဓာမှာဘာဖြစ်နေနေသတိထားပြီးတော့နေတယ်။အဲ့ဒါသတိပဋ္ဌာန်တရားပဲ။ဟုတ်ရလားဒါသတိပဋ္ဌာန်တရား၄ပါးနဲ့ပတ်သက်ပြီးတော့ဒါရှင်းသွားပြီခုနှစ်မျိုးတောင်ပြောရမယ်နော်နောက်နှစ်ခုမြောက်အုပ်စုကဘာလဲတော့သမ္မပဋ္ဌာန်တရား၄ပါးအဲ့သမ္မပဋ္ဌာန်သမ္မပဋ္ဌာနသမ္မဆိုတာကောင်းမွန်စွာပဋ္ဌာနဆိုတာပြက်ပြက်သားသားကြိုးစားတာနော်ပဋ္ဌာနဆိုတာပြင်းပြင်းထန်ထန်ကြိုးစားတာဘုဒ္ဓံတဟတိဝေတိပဋ္ဌာနနော်ပဋ္ဌာနဆိုတာဘုဒ္ဓံပြင်းပြင်းထန်ထန်ဝဟတိတေတိဆောင်ရွက်တဲ့လုတ်ကင်တဲ့ပြင်းပြင်းထန်ထန်လုတ်တာအဲ့ဒါကိုပဒါနာလို့ပြောတာဘလို့လုံးမှာတော့ပြင်းပြင်းထန်ထန်ကအရေးကြီးတာကအဲ့ဒီပဒါနာထက်တမ္မာဆိုတာကအရေးကြီးတယ်တမ္မာကဘာလဲကောင်းမွန်စွာဟောသူကထိမ့်တာသူယူသွေးတဲ့နဲ့ရှောက်လုံနေတာမျိုးမဟုတ်ဘူးပြင်းပြင်းထန်ထန်လုတ်တယ်ဆိုတာကကောင်းမွန်စွာလုတ်ရမယ်အဲ့တော့ကောင်းမွန်စွာဆိုတာဘာလဲမဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်လုတ်တာဖြစ်ပြီးသားအကုသိုလ်တွေကိုပယ်နိုင်အောင်လုပ်တာမဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်လုပ်တာဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးတက်သွားအောင်လုပ်တာအဲ့ဒီ၄ချက်ဒီကောင်းမွန်စွာပဲဒါထက်ကောင်းတဲ့အလုပ်မရှိဘူးဒါဒီ၄ခုကိုဥဒ္ဒနာတမ္မပဒံတရား၄ပါးလို့ခေါ်တာအချင်းချင်းပဲဆိုရင်တော့နှစ်မျိုးပဲမကောင်းတာမဖြစ်အောင်လုပ်တယ်ကောင်းတာဖြစ်အောင်လုပ်တယ်အကုသိုလ်မဖြစ်အောင်လုပ်တယ်ကုသိုလ်ဖြစ်အောင်လုပ်တယ်ဟာဒါပဲနော်အဖို့တန်တဲ့ဝရိယအဖို့တန်တဲ့ကြိုးစားမှုဆိုတာဒီနှစ်ခုပဲရှိတာတော်ပါရဲ့လားအဲ့ဒီနှစ်ခုကိုပဲအကျဲချဲလိုက်တာမကောင်းတာမလုပ်ဘူးဆိုတဲ့နေရာမှာမဖြစ်သေးတဲ့မကောင်းတာမဖြစ်အောင်ဖြစ်ပြီးသားမကောင်းမှုတွေကိုပယ်နိုင်အောင်ဟောဒီရွယ်ချက်ကကွဲထွက်လာတယ်ကောင်းတာလုပ်တယ်ဆိုတဲ့နေရာမှာလည်းဖြစ်ပြီးသားကောင်းမှုတွေများလာအောင်မဖြစ်သေးတဲ့ကောင်းမှုတွေဖြစ်လာအောင်ဟ
သမဗ္ဗရံတရားဘယ်နှပါတော့လေးပါတဲကိုကောက်ရင်ဝရိယတစ်လုံးပဲရတယ်ဟာသောတော့ကအပားအနေနဲ့ပြောရင်၈ပါးရှိသွားပြီနော်တရားကိုနဲ့ပြောရင်တော့နှလုံးပဲရှိသေးတယ်ဟုတ်တယ်မဟုတ်လားသတိပဋ္ဌာန်တရား၄ပါးကတတိသမဗ္ဗရံတရား၄ပါးကဝရိယနော်တတိယအာယုံဓာအရာအာယုံ၄ပါးကွဲသွားတဲ့အတွက်ကြောင့်သတိပဋ္ဌာန်က၄ပါးဖြစ်တယ်အထုပ်ပုံအချင်းအရာ၄မျိုးကွဲသွားတဲ့အတွက်ကြောင့်သမဗ္ဗရံတရား၄ပါးဖြစ်သွားတယ်ဒါပွားများမယ့်တရားတွေကိုပြောနေတာနော်တတိယလည်းပွားများမှာပဲဝရိယလည်းပွားများမှာပို့ပြီးတော့များလာအောင်လုပ်ရမယ့်တရားတွေရောဒါကြောင့်ဘာဝေတ္တဗတ္တရားဆိုတာအဲ့ဒါကိုပြောတယ်နော်သမဗ္ဗရံတရား၄ပါးပြီးတော့ဘာလာတော့ဣတိပတ်တရား၄ပါးဣတိပတ်ဆိုတာဘာပြောတာတော့ဣတိပါဒတဲ့ဒါတွေကိုအသက်ထည့်လိုက်တော့ဣတိပတ်ဒါကြောင့်ဣတိပတ်ကိုရေးရင်ပါဇောက်ကိုရေးချထည့်တယ်နော်ဣတိပါဒဣတိဆိုတဲ့စကားကတလုံးပါဒဆိုတဲ့စကားကတလုံးဣတိဆိုတာဘာတော့ဣတိဆိုတာပြီးစီးခြင်းတဲ့နော်ဣတိဆိုတာဘာလဲတော့ပြီးစီးခြင်းအောင်မြင်ခြင်းပြီးသွားတာအလုတ်ကိုအောင်အောင်မြင်မြင်ပြီးသွားတာအဲ့ဒါကိုဣတိလို့ခေါ်တာပါဒဆိုတာခြေထောက်ကိုပြောတာအခြေခံလို့လည်းဒီလိုလည်းပြောရအောင်ဟုတ်လားဣတိပြီးစီးခြင်းပါဒအခြေခံပြီးစီးခြင်းရဲ့အခြေခံအလုတ်တစ်ခုပြီးဖို့အတွက်အောင်မြင်ဖို့အတွက်လိုအပ်တဲ့အခြေခံတရားဣတိပါဒဣတိပတ်ဟုတ်လားအဲ့တော့ဒီနေ့မှာပြီးစီးခြင်းကအမျိုးမျိုးရှိတယ်အာဒီနေ့ပတ်စံတထောင်ရအောင်ရှာမယ်တထောင်ရတယ်ပြီးသွားတယ်အဲ့ဒါအဲ့ဒါပြီးစီးခြင်းတစ်မျိုးပဲအာဘလို့ပညာတွေကိုသင်မယ်တတ်သွားတယ်အဲ့ဒါပြီးသွားတယ်ပြီးစီးခြင်းတွေကလောကီနေအနေနဲ့ပြောမှဆိုရင်အများကြီးပဲမဆုံးနိုင်ဒါပေမဲ့ဒီနေရာမှာဦးဇင်းတို့လိုလားအပ်တဲ့သာသနာတော်တွင်မှာလူဖြစ်လာတဲ့ပုဂ္ဂိုလ်တယောက်အနေနဲ့နော်တန်ဖိုးအကြီးမားဆုံးသောပြီးစီးခြင်းကဘာကိုပြောတာတော့လေဒီဆိုဘုရားကြီးကတော့သူကနော်ဣတိကြီး၅ပါးလို့ပြောတယ်။နော်ဣတိကြီး၅ပါးကဘာတော့ဆိုတော့ဝိပဿနာဉာဏ်ကိုဣတိတစ်ခုအနေနဲ့ပြောတယ်။တစ္ဆာ၄ပါးကိုတိပွဲတိပယ်ဆိုင်ပွားတိတဲ့ကိစ္စနော်ပယ်တဲ့ကိစ္စဆိုင်တဲ့ကိစ္စပွားတဲ့ကိစ္စကိုတစ်ခုချင်းခွဲပြောပြီးတော့ဣတိကြီး၅ပါးလို့အဲ့လိုပြောတယ်။ခန္ဓာအနိစ္စဒုက္ခအနတ္တဖြစ်တယ်လို့သိတဲ့ဉာဏ်ရပြီဆိုရင်အဲ့ဒါဝိပဿနာဉာဏ်ရသွားတယ်ပေါ့ပြီးစီးခြင်းတစ်မျိုးပေါ့ဆိုလိုတာကဟုတ်လားဒီခန္ဓာဟာဆင်းရဲခြင်းတရားမျှတာဖြစ်တယ်လို့တကယ်သိသွားတယ်ငါသစ္စာဆိုင်အောင်သိတယ်ဆိုရင်ဒါလည်းပြီးစီးခြင်းတစ်မျိုးပဲလောဘတိဒုက္ခရဲ့အကြောင်းတရားဖြစ်တယ်လို့တကယ်သိသွားရင်ဒါလည်းပြီးစီးခြင်းတစ်မျိုးဒါအမြင့်မြတ်ဆုံးပြီးစီးခြင်းတွေပေါ့ဟုတ်လားအိမ်မှာချမ်းသာကိုမျက်မှောက်ပြုရတယ်မဂ္ဂင်၈ပါးကိုပွားများခြင်းကိစ္စပြီးစီးတယ်တော့သာသနာတော်တွင်မှာအလိုအဆုံးတန်ဖိုးအကြီးမားဆုံးသောပြီးစီးခြင်းဟာဒါပဲတဲ့အဲ့တော့အနှစ်ချုပ်လိုက်ရင်သူကဝိပဿနာဉာဏ်မဲ့ဉာဏ်ရဖို့ဝိပဿနာဉာဏ်ရရင်ပြီးစီးခြင်းတစ်မျိုးပြီးစီးတယ်မဲ့ဉာဏ်ကိုရလို့ရှိရင်အထွတ်အထိပ်ပြီးစီးသွားတယ်အဲ့ဒီပြီးစီးခြင်းတွေပြီးစီးဖို့အတွက်လိုအပ်တဲ့အခြေခံဟုတ်လားဣတိဆိုတာကပြီးစီးခြင်းပါဒဆိုတာကအခြေခံကိုဣတိပါဒဆိုတာပြီးစီးခြင်းရဲ့အခြေခံပြီးစီးခြင်းကိုပြောတာမဟုတ်ဘူးเนาะပြီးစီးခြင်းရဲ့အခြေခံကိုပြောတာဟုတ်လားအဲ့တော့ပြီးစီးခြင်းရဲ့အခြေခံကဘယ်နှပါးရှိတယ်လို့ကြားဖို့တော့၄ပါးစန္ဒိဋ္ဌိပတ်ဝိရိယိဋ္ဌိပတ်စိတ်ဒိဋ္ဌိပတ်ဝိမာန်ဒိဋ္ဌိပတ်ဟုတ်လားစန္ဒိဋ္ဌိပတ်ဆိုတာစန္ဒာတိဟူသောပြီးစီးခြင်းရဲ့အခြေခံဒါကိုရခြင်းနဲ့ဒါကိုဖြစ်ခြင်းနဲ့အလွန်ပြင်းထန်တဲ့စန္ဒာမျိုးเนาะဝိရိယိဋ္ဌိပတ်ဆိုတာကရအောင်လုပ်မယ်မဆုတ်မနစ်ကြိုးစားမယ်ကိုရခြင်းတာပေါ့နော်စိတ်တ္တိပတ်ဆိုတာဒီကိုရခြင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပဲစိတ်ဝင်စားမှုအပြည့်အဝရှိတယ်ကျန်တာဖုံးလေတဲ့ငပိရှိတယ်လို့ကိုထက်မတွေ့ဘူး။ပါလေဒီစိတ်စလေဒီစိတ်ဟုတ်လား။ဓမ္မဒါဆိုတဲ့စိတ်အစွဲတန်တာကိုပြောတော့စိတ်တ္တိပတ်အတမဲညာဖုန်ညာနိဗ္ဗာန်နဲ့ပတ်သက်ပြီးတော့စိတ်ဘယ်နှခါကူးလဲလို့ကိုယ့်အကိုစဉ်းစားအောင်နော်။မရသေးတာမရသေးအကြောင်းရှိတယ်ဆိုတာကိုနားလည်ဖို့ပြောတာနော်။ဟုတ်လား။ဆန္ဒဘလောက်ရှိတုံးဒီနိဗ္ဗာန်ရဖို့နော်ဝရိယဘလောက်ရှိတော့နိဗ္ဗာန်ရဖို့ဘလောက်ကြိုးစားတော့နိဗ္ဗာန်ရဖို့အတွက်စိတ်တွေဘလောက်ထည့်ထားတော့ဟုတ်လားပြီးတော့ပါတော့ဝီမန်သိတိပတ်တဲ့နော်ဒါကိုရှားဖို့အတွက်နီလန်းကိုရှားတယ်သိတယ်နားလေတယ်ကြွန့်ကျင်တယ်လိမ့်ပါတယ်ထက်မြက်တဲ့ဆူရှားတဲ့ဉာဏ်ပညာရှိတယ်ဟုတ်လားဒါလည်းပြီးစီးခြင်းရဲ့အကြောင်းပဲဟုတ်လားအဲ့တော့မြတ်စွာဘုရားကဒီ၄ပါးသာတကယ်ရှိမယ်ဆိုရင်ဒီပုဂ္ဂိုလ်အတွက်မပြီးသေးဘူးဆိုတာဘာမှမရှိဘူးလို့ဟောတာလူတွေကစာတွေကိုရုပ်ကောင်းအောင်လောက်ကြက်ထားကြတယ်နော်စန္ဒဘတော်ကိဏမကံမနာသိစတိအငငယ်ကလေးတွေဆိုဥစဉ်တို့လည်းကြက်ထားတာကြက်ထားတာပဲရှိတယ်ဟုတ်လားကိုယ်လည်းဘာမှလေးလေးနက်နက်မသိဘူးနော်စန္ဒရှိတဲ့လူအတွက်မပြီးစီးနိုင်တဲ့အလုပ်ဆိုတာမရှိဘူးလို့ပြောတာအ
ဲ့ဒါမပြီးသေးသေးဘူးဆိုရင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပြီးကြီးလောက်အောင်ဆန္ဒတကယ်မရှိဘူးဆိုတာလည်းနားလည်ဖို့လိုတယ်။ဟုတ်တာပေါ့။တခါတော့တို့ဦးညိုရဲ့ဆန္ဒတွေကအများကြီးကွဲပြားနေတယ်ဝေဝါးနေတယ်။ဘဝဖြစ်ခြင်းတရားဖြစ်ခြင်းဖြစ်ခြင်းတွေကနဲမှမနဲပဲ။ဟုတ်လား။အဲ့တော့အလုံးကိုခွဲဝေပေးနေရတယ်။တတန်နဲ့မသွားဘူးတရှိန်နဲ့မသွားဘူး။နော်ရေပိုက်ကြီးနဲ့ရေလွှတ်လိုက်တယ်။ပိုက်ကြီးကလမ်းမှာပေါက်တရားပွားဆရာတက်နေဟုတ်တာဟိုထိရောက်တော့ဘာမှမထွက်တော့ဘူး။နော်လမ်းတွေအကုန်ထောင်ပန်းနေရေတွေကသောပေါလာဖုံပြောတာအဲ့ဒါဦးဇင်းကဆန္ဒအကြောင်းပြောရင်ဒါကိုစဉ်းစားတာပါဆန္ဒအကြောင်းပြောလိုက်ရင်အဲ့ဒီပိုက်ပေါက်ကြီးကိုပဲမြင်နေတယ်ဟုတ်လားမရောက်တော့ဘူးထိတ်ကောတော့သူ့ရဲ့ဆန္ဒတွေကဘလို့ဖြစ်နေတော့အများကြီးပဲဖြစ်ချင်တာတွေကဟုတ်လားအဲ့တော့အဲ့ဒီဟာတွေဟိုဟာတွေခွဲပြရဒီဟာတွေခွဲပြရဆိုတော့ဟိုဟာလေးကလည်းဖြစ်ဒါလေးလည်းနည်းနည်းဖြစ်တော့ဖြစ်တယ်ဟုတ်လားသူလည်းတန်တော့ဖြစ်တယ်ပေါ့နော်ဒါပေမဲ့တကယ်တကယ်ဖြစ်ချင်တာကြီးကြတော့ဖြစ်မလာဘူးနော်ဒါကြောင့်ပေးသက်ပေါင်းသူတော်တို့ဒီဆန္ဒတွေဝိရိယတွေစိတ်တွေပညာတွေဟာလည်းပဲပွားများမယ်တရားတဲ့အဋ္ဌိပတ္တရား၄ပါးသုံးအုပ်စုရှိသွားပြီနော်နောက်၄ခုမြောက်အုပ်စုကဘာလဲတော့ဣန္ဒြေ၅ပါးနော်ဣန္ဒြေဆိုတာဘာပြောတာတော့ဣန္ဒတ္တကမ္မဣန္ဒရိယံနော်ဣန္ဒရိယဆိုတာလေးကိုဣန္ဒြေလို့ရေးတာဣန္ဒတ္တကမ္မဣန္ဒရိယံဣန္ဒတ္တအစိုးရသူတို့၏ကမ္မအမှုတွေဣန္ဒရိယံအစိုးရသူတို့၏အမှုတွေဟာဣန္ဒြေဆိုတာဘာတုံးလို့မေးရင်လွယ်လွယ်ပြောရင်အစိုးရခြင်းပဲ။ဘာကိုအစိုးရတာတုံးလို့မေးရင်တလုံးနဲ့ပြောရင်စိတ်ကိုအစိုးရတာ။တရားဓမ္မတို့ဥညင်းတို့ကစိတ်ကိုအစိုးမရသေးဘူး။ဟုတ်လား။စိတ်ကိုဘယ်နေရာမှာအစိုးရတာတုံးလို့ဆိုရင်ကောင်းတာတွေလှုပ်ဖြစ်ဖို့လှုပ်တဲ့နေရာမှာစိတ်ကိုအစိုးရတာ။ဣန္ဒြေဆိုတာ။နောက်ဣန္ဒြေဆိုရဲ့နာမည်ကအမျိုးမျိုးရှိတယ်။ဒီမျက်လုံးလေးကိုလည်းဣန္ဒြေလို့ခေါ်တယ်နော်။စက်ခုံတရေလို့ဒီလိုမသုံးဘူးလား။သုံးတယ်နော်။နားကိုလည်းဣန္ဒြေလို့ခေါ်တယ်။ဒါလည်းသူလည်းသူကိစ္စမှာအစိုးရလို့သူကလည်းဣန္ဒြေဆိုတဲ့နာမည်နဲ့နေတာဟုတ်လားမြင်တဲ့ကိစ္စမှာမျက်လုံးကအစိုးတရားအရှိဆုံးပဲသူဆရာကြီးပဲသူမရှိရင်မြင်လို့မရဘူးသူအားနေသွားရင်မြင်ခြင်းလည်းအားနေသွားမယ်မြင်တာငါမြင်တယ်လို့ထင်နေတာနော်တကယ်တကယ်ဘယ်သူကမြင်တာတော့မျက်စိကမြင်တာမျက်စိကိုဘာလို့ထားတော့ငါလို့လှုပ်ထားတာငါနဲ့မျက်စိနဲ့ကိုယ်အောင်ကြည့်ရင်လည်းပဲတော်တော်ကောင်းမယ်ဟုတ်တယ်မဟုတ်လားအဲ့လိုပဲနားနာလျာကိုစိတ်ဒါဟာသူကိစ္စသူအစိုးတရားရှိတဲ့အတွက်ကြောင့်အဲ့ဒီ6ပါးကိုလည်းအိနေရီလို့ခေါ်တယ်။အဲဒါကိုအစိုးရမှတကယ်အစိုးရမင်းလို့ခေါ်တယ်လို့။ဘောင်ရဆော့ပြဟောတာရှိတယ်။ဟုတ်လား။တိုင်းပြည်အုပ်ချုပ်ရေးများနဲ့မင်းလို့မဆိုဘူးတဲ့။အဲဒါဟာတနာရဲ့ကြည်ကြုံများတာဖြစ်တယ်။မျက်စိနာနာလျှာကိုစိတ်ဆိုတဲ့အိနေရီ6ပါးကိုတကယ်အစိုးရမှနိုင်နေမှသူ့ကိုမင်းလို့ခေါ်တယ်လို့။အဲ့လိုဟောတဲ့ဒေသနာလည်းရှိတယ်။ဒါကစမ်းမိလို့ပြောတာ။နော်စမ်းမိတာတွေရှောက်ပြောနေရင်လူရင်းမရောက်ဖဲနေအောင်မှာဟုတ်လားအဲ့တော့ဣန္ဒြေဆိုတာဘာလဲလို့မေးရင်အစိုးရခြင်းเนาะအဲ့ဒီအစိုးရခြင်းဆိုတာဘာကိုအစိုးရတာတော့စိတ်ကိုအစိုးရတာစိတ်ကိုအစိုးရတယ်ဆိုတာကလုံးပြီးတော့ပြောတာတခုချင်းဒီအသေးစိတ်ပြောမယ်ဆိုရင်သူအလွန်ကောင်းတယ်ဒါအဲ့ဒီဣန္ဒြေကဘယ်နှပါးရှိတုံးဆိုရင်၅ပါးရှိတယ်တတ်ဒိန္ဒြေဆိုတဲ့တတ္တတရားဝိရိယိန္ဒြေဆိုတဲ့ဝိရိယတရားတတ်ဒိန္ဒြေဆိုတဲ့တတိတရားတမာဒိန္ဒြေဆိုတဲ့တမာဒိတရားပဉ္စိန္ဒြေလို့ဆိုတဲ့ပညာတရားတတ္တာတတိဝရိယအဲတတ္တာဝရိယတတိသမารိပညာအဲ့တော့သူတို့ငါးခုကသူ့ရဲ့ဆိုင်ရာဆိုင်ရာမှာအစိုးရတယ်တဲ့တရားတရားကဘယ်နေရာမှာအစိုးရလဲနည်းနည်းလေးဉာဏ်လေးစိုက်ကြည့်မယ်နော်တရားတရားကဘယ်နေရာမှာအစိုးရလဲဆိုရင်သောတပတိရှင်ကတရား၄ပါးရာမှာအစိုးရတယ်တဲ့သောတပတိရှင်ကတရား၄ပါးဆိုတာကဖရာတရားတန်ခါယရဏမြတ်သုံးပါးရဲ့ပုံမှာကြည်ညိုမှုနဲ့ငါးပါးတိလလုံခြုံမှုဒီ၄ပါးကိုသောတပတ္တိရှင်ကတရားလို့ခေါ်တာသောတပန်ဖြစ်ကြောင်းတရား၄ပါးပါဆိုလိုတာကတရားတရားတကယ်ထက်လာပြီဆိုရင်ယရဏမြတ်သုံးပါးရဲ့ပုံမှာမမိတ်မတုံယုံကြည်တယ်၅ပါးသီလပြည့်စုံတယ်ယရဏမြတ်သုံးပါးရဲ့ပုံမှာယုံကြည်မှုညော့တယ်ဆိုရင်တရားတရားအားနေတော့၅ပါးသီလထဲမှာညှိုးတာတွေပျောက်တာတွေပောက်တာတွေကြားတာတွေများရင်လည်းတရားတရားအားနေတယ်လို့သိနိုင်တယ်လို့ဒီလိုလဲမှတ်ရဟုတ်လားဒါကြောင့်တရားတရားဟာဘယ်နေရာမှာအစိုးရလဲလို့မေးရင်ဒီ၄ပါးမှာအစိုးရတယ်ဖရာတရားတန်ခါယတနာမြတ်သုံးပါးရဲ့ပုံမှာကြည်ညိုမှုပြီးတော့၅ပါးတိလလုံခြုံမှုတတရာတရားရဲ့နယ်ပယ်ပေါ့နော်တရာပြီးတော့ပါလာတော့ဝရိယဟာဘယ်နေရာမှာအစိုးရလဲလို့မင်းစောစောကတမ္ပပဒံတရား၄ပါးအရာမှာအစိုးရတယ်ဖြစ်ပြီးသားအကုသိုလ်တွေကိုမဖြစ်အောင်သူဘယ်လောက်ကြိုးစားမလဲနောက်မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်သူဘယ်လောက်ကြိုးစားလဲဟုတ်လားမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တရားတွေတိုးတက်များပြားလာအောင်ဘယ်လောက်ကြိုးစားမလဲဘယ်လောက်အဲ့ဒီကိစ္စမှာစိတ်ကိုအစိုးရတယ်ဆိုတာအဲ့ဒါဝိရိယဣန္ဒြေထက်မထက်ကိုပဲကြည့်ပြီးတော့သိနိုင်တယ်ပေါ့
Now, we are to any time on tell our vision, any case, any leakage and a better bill to her, may you sound yame. Any case, I'm a do a so yard. I go to Bebo, good of she on Jola and Emma, do a so day I see it, we are. Diane, we are, any tight. We are beat of barrow. The D, not the danger, the D of any amount so yard on so you know. The D with Andy Aliba Yama, so yard. Yogaya Boma, below the return, I know. We did not say to my bomb below the 3 time. I know the name she died to below 3 time. I know the Havasu and Nebele Lumi at the Dindere Nepe. Now be the Tama Dindere. Not the Marti have any Amasuyan, so San Liva Yamasuyare. Now be the Badum, Pinja Indere. Pinja have any Amasuyan, so this is Liva Yamasuyare. Jan Bojare Uzanga. Yamjina, below Ludia, Yamjina, below tell him a tepules or how. Did this Aliba below dilem, the bulles or an attainta gia? Wakana has seen yet to capture de lo, below tinale tale. Generally below that, no, Pamante is him about. Wakana has seen yet de lo, below dilem, the bulle. Ella had the mua to get Chanazima. Lova di doca of Sicily, a chound de lo, below nale tale. Ta will let again nale and lovas. Papi doa nello, no tu bai ne tu, sabja cunying doa ne ne, how de mula, no lawa cuy ada ni mau emcik deh lu, lau ti taro, makin si badi doa cunying ya, jau si deh deh, lanyo emcik deh lu, lau ti taro, tapi cunying dari ye ne beho, no cunying apa lau tet metes ora, desa liba apa lau cunying cunying na le le ti deh le, tapo mamuti, ada ini dari ye jangan gua, ada lau doa jam ye na le ya me, kau miet deh be ma si gua, su deh asira. No, ini dia ngapa? Palu jamaru, walam, nyala om, wajayam eh, hula. Ini dia biru balaru, bunga bare. No, so doa. No, kongguzin apa jual apa? Umum tiada dia ro, acau dia ber, dia acau dia ber, hula. Dia acau dia suruh, dong dah jom neno dahu semua zahu meluai ure, hula lo. Lo nenek semua zahle, eri nenek dua cina deh lo, ujian sih cuma ammi. Hola, no, dia cakap dia, no, dia leh dia cakap dia, hola dari ya, tu tu nama, ada, mengon suruh biaya, atau nama, no, sasa kat tu dah, gua korang kerja, mengon suruh dia, luri kat susu bibi liri macam dah, ada, di dia kat dia cakap ji, lalu biar, hola, kongsi, hola, di dia gua cai nai boleh doa, pada doa bahasa boleh doa, gua ya, si tu doa nenek, mien boleh doa, lom, boleh, no, tapi ujang aji ada doa, masih muda pun, gua jangan umi ni bahasa dia, lalu tenar. Nak kau kau tinggi dah lah ramai tu, hahaha, ada, na, aku balam ada, polam eh, sebab zaza zaza dan air api yang tengah malam. Ada ujian tu boleh jangan lepas ujian langkau ni, boleh tu ada ibu nak kuat tuh biror, na lady sofia isim biar asir, boleh sura tau no ujian tu benih amat tau no, sedar di mat tau no, tayar kayar di amat tau no, ada mula. Ada boleh deh bego, ada ni mereka biru mbah. Mereka orang boleh sura belang sura segala ni sendal lah, belang sura balai lumi kong ah. No, ini boleh sura biasa juga. Beti baka demi beli yang titi belani. Sanjeng be jantu dego, takai pizi ni senai lo bolo korai. Lalu sanjeng be jantu dia bermas, lomu nai ne, nai ju nai ne, pizi si si tai nai ne, kai nai ne, taya mulu. Polo korai de, takah di betemu. Agam penat dina belani de. Eri sanjir mejan duri ne tu dek kama, matu malu cengang kanji jadi nai ne tu jang lebe. Polo korai de. Boye di bego nemu biola no. Jandu go cimum cina lo polo korai. Jandu dia ku latai dek kama lebe. Cengang kanji matu malu jadi nai ne tu jang le polo korai. Ada di bego belu thola dong sura. Aisyah bayo, kanzi bayo, yang cuanjin lima temnya dia sudah di bawah mata yau lah, tayau deh no. Yang duri gua takai cium orang ni sudah, dah aisyah kau lupa. Yang duri latai dah gua, betul malu di dalam mepu mana esy di jadi ni sudah, dah kanzi kau lupa. Hola, takal loga ni ni, nale dua bodoh umah sudah lo ada no. Elu be elu, no aisyah bayo, kanzi bayo, no dekangga. Di kana aku sura, kudu ne aku dulu setai ni re semjian yang terkuwabe, jawaloh sih. Hola tu orang dia ne kiri dah ne setai ni re semjian yang terkuwabe. Adalah semjian lipsi re semingku mesuade ulo ujian tenen no.
ဒီဘက်ကတစ်ဖက်သက်ဘာမှကိုမရှိဘဲနဲ့ဟိုဘက်ကပဲတစ်ဖက်သက်အုပ်ချုပ်ထားတယ်ဘာတိုက်မှုမှကိုမရှိဘူးဆိုတာရှိတယ်။နော်အဲ့ဒါဥစဉ်ကကြပြားလေးတစ်ပုတ်ရှိတယ်မညာဘူးဖြစ်နေတယ်ရအောင်ကြက်တယ်ဒပိုင်းတစားပဲရတယ်။အမဟာဗောဓိမြန်ဆိုလို့ကြီးရေးထားတာရှိတယ်။နော်တစ်ဖက်သက်ကြပြားရဲ့နာမည်ကတစ်ဖက်သက်တယ်အဲ့ဒါကြပြားနန်းတော်ဆိုတဲ့စာအုပ်ထဲမှာရှိတယ်ရှားပြီးတော့ဖတ်ကြည့်အရင်ကောင်းတယ်။နော်ကိုနောက်ဆုတ်လို့သူနောက်ဆုတ်တော့တော်သေးမြသေးဆိုရသေးဤဟုတ်လားကိုကနောက်ဆုတ်လို့သူကနောက်ဆုတ်မှဆိုတော့တော်သေးတယ်ခုကိုကနောက်ဆုတ်လဲသူကအတင်းဖိနေတာပဲတဲ့။အရင်ကောင်းတဲ့အဲ့ဒီကြပြားလေးနည်းနည်းကြော်ညာလောက်ပဲဝင်ခဲ့လိုက်မှာဟုတ်လားအတပြောနေတာကဘာလို့လဲဆိုတော့တရားဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ဟာတော့စိတ်မြေပြင်တစ်ခုပေါ့အဲ့တော့စိတ်မြေပြင်ဆိုလို့ရှိရင်ကိုယ့်ဘက်ကဘာလဲသူ့ဘက်ကဘာလဲကိုယ့်ဘက်ကသူတော်ကောင်းတရားပေါ့သူ့ဘက်ကကိလေသာတရားပေါ့အဲ့ဒီအနေအထားမျိုးနဲ့နှိုင်းရှင်ကြည့်မှာဒီဘိုးရဲ့အတိဘယ်ကအများကြီးပေါ်လွင်တင်ရှားမှာအတဘိုးကဘယ်နှပါးရှိတုံးဆိုတော့၅ပါးရှိတယ်အဲ့ဒီဘုံ၅ပါးကသောတော့ကအိန္ဒိယ၅ပါးနဲ့တရားကိုအတူတူပဲသတ္တဝရိယတတိသမာဓိပညာဒီတရား၅လုံးကိုပဲဦးဇင်းတို့ရှုထောင့်အသီးသီးကနေကြည့်ပြီးတော့နာမည်အသီးသီးပေးတာစိတ်ကိုအစိုးရတဲ့အပိုင်းကနေကြည့်ပြီးတော့သူ့ကိုအိန္ဒိယလို့နာမည်ပေးတာစံကျင်မဲ့ယန္တူတွေကိုတိုက်ခိုက်နိုင်လို့စံကျင်မဲ့ယန္တူတွေနဲ့တွေ့တဲ့အခါမှာမတုံမလုံနေနိုင်လို့အဲ့ဒီရှုထောင့်ကကြည့်ပြီးတော့ဘိုးလို့နာမည်ပေးတာအဲ့လိုဆိုရင်ဒီတရားငါးလုံးရဲ့စန့်ကျင်မဲ့ယံသူတွေကဘယ်သူတွေတော့ကိလေသာတွေတကိလေသာကိုသူ့အပိုင်းလေးနဲ့သူပြောတယ်စိတ်ဝင်စားတယ်ကတော့အတော့ကောင်းတယ်အဲ့ဒီတရားငါးလုံးမှာအတီးတီးသူ့ယံသူနဲ့သူရှိတယ်အတွေ့သူ့အတွေ့နဲ့သူရှိတယ်နော်တရားတရားရဲ့စန့်ကျင်မဲ့ယံသူကဘယ်သူဘယ်သူလဲလို့မေးရင်တဏှာပဲတဲ့နော်လိုချင်မှုရခြင်းမှုဖြစ်ခြင်းမှုအလွန်နေကြတယ်ဟိုအဖြစ်ချင်းတရားဖြစ်ချင်းစိတ်ထဲမှာစိတ်ကူးရင်တွေအများကြီးရှိတယ်ဟုတ်လားပါတယ်လေအလိုဆန္ဒတွေပဲလေဟုတ်တယ်မဟုတ်လားမဖြစ်ချင်တာလဲတဏှာပဲဦးဇင်းထင်တယ်မဖြစ်ချင်တာလဲတဏှာပဲလို့ထင်တယ်ဟုတ်လားမဖြစ်ချင်ဘူးဆိုတာပါလေဒါမဖြစ်ချင်ဘူးဆိုတော့ဒါရဲ့ဆန့်ကျင်ပဲဖြစ်ချင်တယ်ဆိုတာကမသိမသာပါတယ်နည်းနည်းနားလည်မလားမသိဘူးနော်စဉ်းစားနော်ဒါဒီကိစ္စကြီးမဖြစ်ချင်ဘူးမဖြစ်ချင်ဘူးလို့ပြောနေတာအာသာယာကိုပြောနေတာဒီကိစ္စနဲ့ဆန့်ကျင်ပဲဖြစ်ချင်တယ်ဖြစ်ချင်တယ်လို့ပြောနေတာနဲ့သိမထူဟုတ်တယ်မဟုတ်လားတော့ဦးဇင်းတို့တရားတရားရဲ့ဆန့်ကျင်ဘက်ကဘာလဲလို့မေးအဲ့ဒီဖြစ်ချင်မှုလိုချင်မှုရချင်မှုတဏှာပဲတဲ့နော်ဝရိယရဲ့ဆန့်ကျင်ဘက်ကဘာတော့ဆိုတော့ကောတိဇာဆိုတဲ့ပြင်းရင်မှုပဲတဲ့မြင့်မြတ်တဲ့လုံငန်းမှာစိတ်မရဲဘူးလို့ဟောလေဒီဆိုရဲ့လို့ပြောတယ်ဆရာကြီးပြောတဲ့စကားလုံးတွေကနော်အရန်ထိရောက်တယ်ပေါ့နော်စိတ်မရဲဘူးဒီလုံငန်းကိုလှုပ်ဖို့အတွက်မစွန့်လို့ရဲဘူးအဲ့ဒီဘက်မှာရဲရဲတင်းတင်းမရှိဘူးစားကောင်းတောက်ကောင်းလောက်နေကောင်းထိုင်ကောင်းလောက်ဒီလောက်ပဲလုံမယ်ပေါ့ဟုတ်လားပြက်ပြက်သားသားအဲ့လိုမျိုးမလားဟုတ်လားဝရိယနဲ့ပတ်သက်ပြီးတော့ပြောတာနော်အဲ့ဒါကိုကောတိဇာလို့ဒီလိုပြောတယ်ကောတိဇာဆိုတာပြင်းရည်ခြင်းနော်ဝရိယရဲ့စံကျင်ဘက်ဒီကောတိဇာဝရိယပြီးတော့ဘာလာတော့တတိတတိနော်တတိပလံတတိရဲ့စံကျင်ဘက်ကဘာတော့ဆိုတော့မုသသစ္စာတယ်တတိလွတ်လွတ်နေတာတတိလွတ်လွတ်နေတာဆရာတော်ကြီးကဘယ်လိုပြောတော့စိတ်ကအာယုန်တစ်ပါးတို့ထွက်ထွက်ပြေးနေတယ်တဲ့ဟောအဲ့လိုပြောတာနော်နော်တတိလွတ်တယ်ဆိုတော့ဘယ်လိုပြောရလဲစိတ်ကအာယုံတစ်ပါးကိုထွက်ထွက်ပြေးတယ်ကိုထားရင်လည်းအာယုံမှာမနေဘူးတဲ့ဒီစိတ်ကထွက်ထွက်ပြီးတော့ပဲပြေးနေတယ်အဲ့ဒါမုထသစ္စာပဲအယံနာရှင်းတယ်ပေါ့နော်အဲ့ဒါတတိယယံသူတမာတိယယံသူကဘာလဲဆိုတော့ဝိက္ခေပါတယ်ဝိက္ခေပါဆိုတော့ပြန့်လွင့်တာစိတ်မငြိမ်တာစိတ်မတီးတာဟုတ်လားအဲ့ဒီဝိက္ခေပါကတမာတိယယံသူပဲပညာရဲ့ဆန့်ကျင်ဘက်ကဘယ်လိုတုံးဆိုတော့တဏ္မောဟတဲ့အာယုံရဲ့သဘောကိုမှန်မှန်ကန်ကန်မသိတာအဲ့ဒါကိုဆိုရကြီးကဘလို့ရေးတုံဆိုတော့အာယုံရဲ့သဘောကိုမသိတဲ့တော့ညံမေးမိန်မှုကြီးဒီလို့အဲ့လိုရေးတယ်ညံကဘလို့ဖြစ်နော်မေးမိန်နေတယ်ပြက်ပြက်သားသားရှင်းရှင်းလင်းလင်းမရှိဘူးဟုတ်လားမြင်တဲ့နေရာမှာဘာဖြစ်နေတော့အာနေနေတယ်ပေါ့နော်အဲ့တော့သူတို့ကအတီးတီးသူ့ယံသူနဲ့သူမရှိဘူးလားရှိတယ်အဲ့လိုယံသူတွေရဲ့အပေါ်မှာလွှမ်းမိုးဖိစီးနိုင်လို့မို့ဘိုးလို့ခေါ်တယ်အဲ့ဒီယံသူတွေကကိုယ်လာတိုက်လို့ရှိရင်ကြံ့ကြံ့ခံကြည်ရက်တည်နိုင်လို့လေပိုးလို့ခေါ်တယ်တဲ့အတော့ကိုကတကယ်လို့အနိုင်ရကျင်နေဆိုရင်ဒီဘိုးတွေကခွန်အားပြည့်ဝနေဖို့လိုတယ်ပေါ့ခွန်အားမပြည့်ဝလို့ရှိရင်အနိုင်မရနိုင်ဘူးဒါကြောင့်ဒီဘိုး၅ပါးကိုလည်းပါလို့ရမှာတော့ပွားများမယ်တဲ့အဲ့တော့ဘယ်နှုတ်ရှိရှိသွားပြီတော့တရားဆဆာချင်းနာကြီးကမကြည့်မိဘူးနော်အဲ့တော့ဘယ်လောက်ရှိသွားပြီလို့အစင်းမသိဘူးနောက်ထပ်10မိနစ်လောက်တော့ရှိအောင်မလို့ထင်တယ်နော်အဲ့တော့ဦးဇင်းတို့ဘိုးပြီးတော့ပါလာမလို့ဘိုးရှင်ခုနှစ်ပါးနော်ဘိုးရှင်ဆိုတဲ့စကားလုံးလေးကိုနားလည်ဖို့လိုတယ်ဘိုးရှင်ဆိုတာ body and go ဘိုးရှင် go နော်
ဗောဓိဆိုတာတစ္ဆာလေးပါးကိုတည်တဲ့မဉ္ဇဉ်ကိုပြောတာစတုတ္တစ္ဆဓမ္မေတုတ်ထုဘုဇ္ဇတိတိတံဗောဓိမတစ္ဆာလေးပါးကိုကောင်းစွာတည်တဲ့မြင်တဲ့လို့အဲ့ဒါကိုဗောဓိလို့ခေါ်တယ်တဲ့တံဗောဓိပေါ့တံဗောဓိရာအင်္ဂောတံဘောဇင်္ဂောအဲ့ဒီတစ္ဆာလေးပါးကိုကောင်းစွာတည်တဲ့ဒီမဉ္ဇဉ်ရာချင်းရဲ့အင်္ဂါရဲ့အစိတ်အပိုင်းတွေကိုဘုဇ္ဇင်လို့ပြောတာမဉ္ဇဉ်ရဲ့အင်္ဂါအစိတ်အပိုင်းတွေဘလောက်အရေးပါလဲဆိုတာပေါ်လွင်အောင်နားထောင်ကြည့်ရမယ်နော်တစ္ဆာလေးပါးကိုတည်တဲ့မဉ္ဇဉ်ကိုဘောဓိလို့ခေါ်တယ်။အဲ့ဒီဘောဓိရဲ့အင်္ဂါအစိတ်အပိုင်းဘောဓိရာအင်္ဂောဘုဇင်္ဂောဟုတ်လားဘောဓိအင်္ဂါကိုပဲပါဠိစည်းကမ်းအရဘလို့လောက်တာတော့ဘုဇင်္ဂလို့လောက်လိုက်တယ်အဲ့ဒါကိုမှဘုဇင်လို့ဒီလိုအဖျားဆွပြီးတော့ခေါ်တာဘုဇင်ဆိုတဲ့နောက်ကဇင်ဆိုတာလေးကအင်္ဂါဆိုတာကိုခါကိုဖြုတ်ထားခဲ့ပြီးတော့ဘုဇင်လို့အလွယ်ဆိုလိုက်တာအမှန်ကဘောဓိအင်္ဂါဟုတ်လားမဉ္ဇဉ်ရဲ့အင်္ဂါအစိတ်အပိုင်းများနောက်ထပ်လာဦးမယ်နော်မက်ခင်ကမက်ခင်မက်ကဆိုတာလန်အင်္ဂါဆိုတာအစိတ်ပိုင်းလန်ရဲ့အစိတ်ပိုင်းများနော်စနေတိကျတည်ရရင်စိတ်ဝင်စားတယ်ကောင်းတယ်ဟုတ်လားကိုဘုရင်ဘယ်နှပါရှိတော့ခုနှစ်ပါတဲ့မက်ညာရဲ့အင်္ဂါအစိတ်ပိုင်းပါဠိတော်ဆိုတော့တတိတံဘောရှင်ဓမ္မဝိစီယတံဘောရှင်ဝိရိယတံဘောရှင်ပီတိတံဘောရှင်ပတ္တိတံဘောရှင်တမာတိတံဘောရှင်ဥပေက္ခတံဘောရှင်မနေ့ကပွားများပွားများခြင်းဖြင့်ပယ်ရှားမယ်ကိလေသာအာတောတရားတွေကိုပွားများခြင်းဖြင့်ပယ်ရှားရမယ်လို့ပြောတဲ့နေရာမှာဘုရင်ခုနှစ်ပါအကြောင်းပြောခဲ့တာမှတ်မိမယ်ထင်တယ်နော်အေးအဲ့တော့အဲ့ဒီမတော်ကပြောခဲ့တဲ့အတွက်ကြောင့်ဒါဘုရင်ခုနှစ်ပါအကြောင်းကိုဦးဇင်းတို့အကျေပြောစရာမလိုသူရဲ့အဓိပ္ပာယ်လေးကိုပြောလိုက်တယ်နော်ဒီခုနှစ်ပါနဲ့ပြည့်စုံလို့ရှိရင်မဉ္ဇဉ်ရဲ့အင်္ဂါအစိတ်ပိုင်းများနဲ့ပြည့်စုံတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဟာမဉ္ဇဉ်ကိုရဖို့အတွက်အခြေအနေနဲ့လုံလောက်တယ်ဆိုတဲ့သဘောမျိုးနားလည်ရမှာဟုတ်လားဘုရင်ခုနှစ်ပါပါလို့ကြာမှာတော့ပွားများကြရမှာဘုရင်ခုနှစ်ပါးပြီးတော့နောက်ဆုံးပါလာတော့မက်ခင်ရှစ်ပါးနော်မက်ခင်ဆိုတဲ့စကားလေးကမက်ခင်ကဟုတ်လားမက်ကဆိုတာပါလေလန်းအင်ကဆိုတာအစိပိုင်းလန်းကဘယ်ကိုရောက်ရှိတတ်တဲ့လန်းလဲလို့မေးနိဗ္ဗာန်ချမ်းသာကိုရောက်ရှိတတ်တဲ့လန်းစတုတုအပါယေတုအပနမာနိကတဝါဓာရီတိတိဓမ္မောနော်တစ္ဆာလေးပါအဲအပေလေးပါးကိုမကြမရောက်ရအောင်ကာကွယ်တမြစ်ပြီးတော့နော်နိဗ္ဗာန်ကိစ္ဆန္တိတိမက်ကိုနိဗ္ဗာန်ချမ်းသာကိုရောက်အောင်ပို့တဲ့အတွက်ကြောင့်မက်လို့ခေါ်တယ်လမ်းဆိုတာအဲ့ဒါပဲတဲ့နော်တစ္ဆာလေးပါးကိုသိပြီးတော့နိဗ္ဗာန်ချမ်းသာကိုရောက်အောင်ပို့တဲ့လို့အဲ့ဒီလမ်းကိုမက်ကလို့ခေါ်တယ်အဲ့တော့ဦးဇင်းတို့စဉ်းစားကြရရှိတာကလမ်းဆိုရင်တော့သူကတနည်းအားဖြင့်တော့ရောက်ရမှာပဲလေဘယ်လမ်းပဲဖြစ်ဖြစ်ပါလမ်းတို့မြည်သည်တနေရာရာကိုတော့ရောက်ရမှာပဲအဲ့ဒီလမ်းကဘယ်ကိုရောက်စီတတ်တဲ့လမ်းလဲဆိုတော့နိဗ္ဗာန်ချမ်းသာကိုရောက်စီတတ်တဲ့လမ်းပေါ့ဒါကြောင့်မို့လို့လမ်းတကလမ်းထဲမှာဒီမက်ခင်ရှိပါဆိုတဲ့လမ်းဟာအမျက်ဆုံးဖြစ်တယ်လို့မြတ်စွာဘုရားဟောတာနောက်ကျန်တဲ့လမ်းတွေကတော့အမျိုးမျိုးရှောက်ခဲ့တာပဲသူလက်သူပန်းနိုင်တဲ့သူတော့ရှိကြတာပေါ့မက်ခင်ရှိပါဆိုတဲ့လမ်းကတော့နော်ဒုက္ခကိုကောင်းစွာချုပ်ငြိမ်းသွားစေတဲ့နိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်တဲ့လမ်းပေါ့ဒီနေရာမှာမဂ်ဂင်ရှိပါနဲ့နိဗ္ဗာန်ကိုအကြောင်းအကျိုးသဘောအနေနဲ့မမြင်ရအောင်နော်တဏှာလောဘနဲ့ဒုက္ခကိုအကြောင်းအကျိုးသဘောအနေနဲ့မြင်ရမယ်တဏှာလောဘကြောင့်ဒုက္ခဖြစ်ရတယ်မဂ်ဂင်ရှိပါနဲ့နိဗ္ဗာန်ကြတော့အဲ့လိုမဟုတ်ဘူးမဂ်ဂင်ရှိပါကြောင့်နိဗ္ဗာန်ကြီးဖြစ်ရတယ်လို့အဲ့လိုမဟုတ်ဘူးနိဗ္ဗာန်ကတော့သူရှိသေးတာမဂ်ဂင်ရှိပါလမ်းကြောင့်နိဗ္ဗာန်ကြီးဖြစ်လာတာမဟုတ်ဘူးမဂ်ဂင်ရှိပါလမ်းကိုရှောက်ရင်နိဗ္ဗာန်ကိုရောက်မယ်လို့ပြောတာကွပြမှုရှိတယ်နော်အရန်ကုန်သွားရန်ကုန်ရောက်စီတဲ့လမ်းကိုသွားမယ်ဆိုရင်ရန်ကုန်ရောက်သွားမယ်မန္လေးကိုရောက်စီတဲ့လမ်းကိုသွားရင်မန္လေးရောက်သွားမယ်ဒီရန်ကုန်ရောက်စီတဲ့လမ်းမန္လေးကိုရောက်စီတဲ့လမ်းကြောင့်ရန်ကုန်တို့မန္လေးတို့ဆိုတာဖြစ်လာတာမဟုတ်ရန်ကုန်မန္လေးကတော်တော်ရှိပြီသားဟုတ်လားဒါကြောင့်မက်ခင်၈ပါးကိုပွားများရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရတယ်မက်ခင်၈ပါးကြောင့်နိဗ္ဗာန်ချမ်းသာဖြစ်လာတာမဟုတ်ဒါကြောင့်နိဗ္ဗာန်ဟာအကြောင်းကင်းတယ်လို့ဒါစာလုပ်ပေးလို့တိတိကျကျမှတ်ရမယ်ဟုတ်ရလားအဲ့တော့အဲ့ဒီမက်ခင်၈ပါးကဘာတွေတော့ဒါကတော့ပေးတဲ့တို့အထူးကျွမ်းကျင်ပေးတာဟုတ်လားနော်ဒီမိုးကုတ်ဝိပဿနာလုပ်ငန်းစဉ်နော်ပြန်ပွားရေးဆရာတော်ဘုရားကနော်ပရိသတ်သမုပ္ပါဒေသနာကိုပြောလိုက်မက်ခင်၈ပါးကတော့ပါမှာပဲလေဟုတ်လားနိဗ္ဗာန်ချမ်းသာကိုရောက်အောင်ရောက်အောင်အရောက်ပို့မယ်ဒီလမ်းရဲ့အင်္ဂါအစိတ်ပိုင်း၈ခုနော်သမာဓိဋ္ဌိသမာသင်္ကပ္ပလို့ဆိုတဲ့မှန်ကန်စွာသိမြင်ခြင်းမှန်ကန်စွာတွေးကြံခြင်းဆိုတဲ့ပညာမက်ခင်၅ပါးဟုတ်လားတမဝါယအဲတမ
ဝါစာတမကမတာတမအာဇီဝလို့ဆိုရဲမင်္ဂန်စွာပြောဆိုခြင်းမင်္ဂန်စွာပြုမှုခြင်းမင်္ဂန်စွာအသက်မွေးဝမ်းကြောင်းမှုပြုခြင်းလို့ဆိုရဲသီလမဲ့ခင်၃ပါးပြီးတော့ပါတော့တမဝါယမတမတတိတမသမာဓိဆိုဆိုရဲနမင်္ဂန်တဲ့အာထုံမှုမင်္ဂန်တဲ့တတိမင်္ဂန်တဲ့တည်ငြိမ်မှုလို့ဆိုရဲသမာဓိမဲ့ခင်၃ပါးဒီအင်္ဂါအစိအပိုင်း၈ခုပေါင်းထားရင်ဒါပါခေါ်တော့မဲ့ခင်မတူအစိအပိုင်း၈ခုလုံးပြည့်စုံသွားမှနော်အဆုံးစွန်ဆွမ်းရည်တတိကိုပြမယ်လို့ဒီလိုနားလဲရမယ်။နောက်ဦးဇင်းတို့ဆေးတပုံကိုဖော်ပြီးဆိုရင်ဆေးမယ်ကရှစ်မျိုးလိုတယ်ဆိုရင်ရှစ်မျိုးကိုပြည့်အောင်ထဲဖို့လိုတယ်။ဟုတ်တယ်မဟုတ်လား။အခုဝိပဿနာတရားကိုအထုတ်နေတဲ့အခါမှာနောက်မိုးဆိုတော့ဘုရားကြီးအမိန့်ရှိတာပေးတဲ့လူကြားဦးမှာပါ။လုတ်သားမဲ့ခင်၅ပါးတဲ့။ဟုတ်တယ်မဟုတ်လား။တမာဒိဋ္ဌိရဲ့တမာသင်္ကပ္ပရဲ့တမာဝါယမရဲ့တမာတတိရဲ့တမာသတိမာတိရဲ့ဒီ၅ပါးနဲ့အထုတ်။သီလမဲ့ခင်၃ပါးဆိုတာကစောစောကစောက်တည်ထားတာ။အဲ့ဒီတိလမဲ့ခင်နေထဲမှာဒီဝိရတိစတေသိတေဆိုတာကနောက်ဦးဇင်းတို့ပေးသက်ပေါင်းတဲ့တော်တော့သူကတပြိုင်တည်းထဲရှင်နိုင်တာမဟုတ်အဲ့ဒါကအရိအမဲ့ညံကိုရပြီဆိုတဲ့အခိုက်အတန့်မှာကြတော့အဲ့ဒီရှစ်ခုလုံးဟာတပြိုင်တည်းထဲဖြစ်တယ်လို့ဆိုတယ်ဟုတ်လားဒါအံ့ဩစရာတဘာဝတရားရဲ့နောက်အနေထားလေးတွေကိုပြောပြတာဒါကတော့စာလိုပဲဦးဇင်းတို့ကပြောနိုင်တာပါဟုတ်လားအဲ့တော့ပေးသက်ပေါင်းတဲ့တော်တော်နားလေကြမှာကဒီမဲခင်ရှစ်ပါးဒီလည်းပဲဘာလို့ရမယ့်တရားလဲလို့မေးရင်များလာအောင်ပွားရမယ့်တရားနော်ဘာဝေတ္တဘတရားဆိုတာဒါကိုပြောတာဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ရသော်ဘုရားရှင်ကိုရမြတ်ကြီးကများလာအောင်ပွားရမယ့်တရားဆိုပြီးတော့ဗောဓိပက္ခိယတရား38ပါးဟောပြတာအခုအုပ်စု9စုသင်္ချာအယူတဲ့အဖြစ်ဆိုရင်တော့38ပါးကဖြစ်သွားပြီတော့စိတ်သွားပြီအဲ့တော့ဒီနေရာမှာဦးဇင်းတို့စိတ်ဝင်စားလို့ရှိရင်အိမ်ရောက်ရင်စာရဲထဲကိုခြာရေးကြည့်လိုက်ဒီဘောဓိပက္ခိယတရား38ပါးကိုတူရာတွေစုလိုက်မယ်ဆိုရင်မတူကွဲပြားခြားနားတာ73ပါးပဲရှိတယ်။ဟုတ်လား။မဲခင်10ပါးကိုတတ္တာရယ်၊ဆန္ဒရယ်၊စိတ်ရယ်၊ပီတိရယ်၊ပတ္တိရယ်အဲ့ဒီ၅ကိုပေါင်းထည့်လိုက်။အဲ့ဒါတရားကိုအားဖြင့်ဘောဓိပက္ခိယတရား38ပါးရဲ့တော့အချင်းချုပ်ပဲ။ဟုတ်လား။နောက်ဘောင်းဆိုသူကတချို့တရားတွေကဟိုတည်းလဲပါတယ်၊ဒီတည်းလဲပါတယ်။နောက်အပါအများဆုံးတရားကဘယ်ဟာလဲဆိုတော့လဲကိုယ့်ကိုယ်ဇယားလေးချပြီးတော့တွေ့ကြည့်လိုက်။အပါအများဆုံးဟိုတည်းလည်းပါတယ်ဒီတည်းလည်းပါတယ်အများဆုံးပါနေတဲ့တရားအုပ်စုတိုင်းမှာပါနေတဲ့တရားတော့မရှိဘူး။တော့ဒါပေမဲ့အများဆုံးဘယ်တရားပါလဲလို့ကိုယ့်ကိုယ်နားလည်အောင်လုပ်ကြည့်။ဟုတ်လား။ဘယ်လောက်အရေးပါလဲဆိုတာအဲ့ဒီတရားတွေရဲ့အရေးပါမှုကိုပို့ပြီးတော့ပေါ်လွင်သွားအောင်လို့လုပ်ကြည့်ခိုင်းတာပါဦးဇင်းက။ဟုတ်လား။အဲ့တော့ဗောဓိပက္ခိယတရား38ပါး။နောက်အုပ်စုအဖြစ်9စုတရားကိုအဖြစ်73လုံး။ဒါတွေဟာဘာလို့ရမှာလဲလို့မေးရင်ပွားများမယ်တရားတဲ့သူ့ကိုပွားများမယ်ဆိုလို့ရှိရင်ငါစိတ်ကြီးကဘယ်အာယုံကိုမှနတ္တနာမာနဒိဋ္ဌိတို့ဖြင့်မဆွဲလက်မဲနဲ့ကိလေသာအတောတရားတွေကဒီစိတ်ကလေးလွတ်သွားပါစေလို့မတောင့်တတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအတောတရားကလွတ်ကိုလွတ်မယ်လို့မြတ်စွာဘုရားဟောထားတာဟုတ်ရဲ့လားဒါကြောင့်ဘာလို့ဖို့လို့တော့ပွားများဖို့လို့တယ်ဒါကြောင့်တရားကောင်းစဉ်ပေးထားတာဘာလို့တော့ဘာဝေတ္တပတရားဟုတ်လားဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ဒီကနေ့ဦးဇင်းတို့နောက်ပွားများကြခြင်းရဲ့အဓိကရည်ရွယ်ချက်ဖြစ်တဲ့နောက်ဉာဏ်ပညာရဖို့အဲ့ဒီဉာဏ်ပညာရဲ့စွမ်းရည်တတ္တိဒါတွေကိုဦးဇင်းတို့ပြောပါတယ်ဟုတ်လားပြီးတော့ဒီပွားများခြင်းရဲ့နောက်ရည်ရွယ်ချက်ကိုပြောပြတဲ့နောက်မှာနောက်ပွားများကြရမယ်နောက်တရားတွေကိုလည်းပဲဒါပြည့်ပြည့်စုံစုံဘုံတို့ပြောပြပါတယ်နော်ဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့ဒီတရား38ပါးကိုပွားများအောင်ကြိုးစားတဲ့နေရာမှာအဓိကကဘာလဲလို့မေးရင်နောက်ဝေဘုစရောဘုရားကြီးရဲ့စကားကိုယူပြောရတော့မယ်နော်ဘောဓိပက္ခိယတရား38ပါးကိုအနှစ်ချုပ်ရင်ပါရတော့မဲခင်10ပါးရတယ်တဲ့မဲခင်10ပါးကိုအနှစ်ချုပ်ရင်သီလသမာဓိပညာသိက္ခာ3ပါးရတယ်တဲ့သိက္ခာ3ပါးကိုအနှစ်ချုပ်ရင်အပမာဒဆိုတဲ့တတိတရားတစ်လုံးရတယ်တဲ့ဟုတ်လားတတိနဲ့နေလို့ရှိရင်သီလသမာဓိပညာပြည့်စုံတယ်ပေါ့ဟုတ်တယ်တတိလေးရှိပြီးတော့နေကြည့်သီလလည်းအဲ့ဒီချင်းရှိတာပဲသမာဓိပညာသူ့တိုက်တာနဲ့သူရှိနေတာပဲသီလသမာဓိပညာရှိနေရင်မဲခင်10ပါးပြည့်စုံတယ်လို့ဆိုရမယ်မဲခင်10ပါးနဲ့ပြည့်စုံရင်အကျေဘောဓိပက္ခိယတရား38ပါးကိုကျင့်သုံးရရောက်တယ်လို့နားလည်ရမယ်။အဲ့တော့ဘောဓိပက္ခိယတရား38ပါးသည်ပိဋကသုံးပုံရဲ့အစီအနှစ်အနှစ်ချုပ်ပဲ။ဟုတ်ရဲ့လား။အဲ့တော့အာလို့အနှစ်ချုပ်လိုက်တော့ဘယ်သွားပြီးတော့ခေါင်းဆိုင်နေလဲဆိုတော့အပမာဒာဆိုတဲ့တတိတရားမှာခေါင်းဆိုင်နေတယ်။နောက်ဒါကြောင့်ဘာပဲလှုပ်လှုပ်တတိကလေးရှိရမယ်ဆိုတာကိုလေးလေးနက်နက်မှတ်သားတဲ့နေရာမှာဒါကိုလည်းပဲစဉ်းစားရမယ်။ဟုတ်လား။ဒါကြောင့်အပမာဒာဆိုတဲ့တတိတရားလက်ခံထားပြီးတော့မိမိခန္ဓာမှာဖြစ်တိုင်းဖြစ်တိုင်းသောသဘာဝတရားတွေရဲ့ပုံမှာဆောင်အားရှိတဲ့မြတ်တတိထားပြီးတော့နေခြင်းလို့ဆိုတဲ့မြင့်မြတ်တဲ့လုပ်ငန်းရှင်ကိုစူးစမ်းပြီးတော့မဲ့ညာပုညမြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့
မိသက်ပေါင်းသူတော်ကောင်းတို့ကြိုးစားအထောက်ကြရသောဒါနာသီလတမာတိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညံပုညမြေနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရာစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း